ူဇော်ခြင်းကဖယားသခင်ကိုယ်တိုင်ကတောင်းဆိုတဲ့ရစ်တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။သုတ်တန်ချန်ခန်းကြီးသုံးအငယ်90မှာကျွန်မနဲ့အတူဖတ်ကြည့်အောင်သင်သည်ကိုဥ္စာနှင့်အူတီသောအသီးနှံရှိသမျှကိုသာရဖျားအားပူဇော်လော့တို့ပြုလင်သင်ဤဇပကြီးတို့သည်ကြွယ်ဝ၏ဇပတိနေရာတစားတို့ကိုအသစ်သောဇပြည့်ရေရှံလိမ့်မည်အာမင်အဲ့ဒီမှာဖျားကနော်အူတီပူဇော်ဖို့ရန်အတွက်သူကိုယ်တိုင်ကတောင်းဆိုရဲဆိုတာတွေ့ရတယ်ပူဇော်လော့လို့ပြောတာဖြစ်တဲ့အတွက်ဒါဟာအမိန်တစ်ခုဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုဖျားဘက်ကလိုချင်တယ်။ဖျားဘက်ကနေတောင်းဆိုတဲ့အရာဖြစ်တယ်။အာမင်။အဲ့တော့ကိုယ်ဥစ္စာနဲ့ဆိုတော့ပြောရမယ်ဆိုကျွန်မတို့ရငွေကြေးပါတယ်။နော်အသီးအနှံဆိုတဲ့အခါမှာကျွန်မတို့ရစီးပွားတွေပါတယ်။နော်ဘာလို့ဆိုအဲ့ခေတ်ကတော့လူတွေကလေယာစိုက်ပျိုးတဲ့အတွက်ကြောင့်မို့လို့နော်။ပြီးတော့တိုးနွားတွေလည်းသူတို့လှုပ်ဆောင်တဲ့အခါမှာတိုးနွားတွေလည်းသူတို့ပေးရတယ်အူသီးဖြစ်။အဲ့ဒီပြင်ဖျားတဲ့ခင်အူသီးဖြစ်တောင်းတဲ့အခါမှာသားသမီးတွေလည်းအူသီးဖြစ်ပေးရတယ်။နော်ဒါကြောင့်မို့လို့သားအကြီးဆုံးတွေနော်ဖျားတဲ့ခင်ကိုစက်ကတ်တဲ့အခါမှာအဲ့ဒီသားတွေကသားဦးဆိုပြီးဖျားခေါ်တယ်မှတ်မိလားသားဦးကောင်းကြီးเนาะရာကုတ်ဆိုလို့ရှိရင်တာဦးကောင်းကြီးကိုလိုချင်တဲ့အတွက်သူ့အကိုစီကနေပြီးတော့မရမကလူယူရတယ်เนาะအဲ့တော့ဖျားသခင်ကအူးသောအရာတွေကိုသူ့ကိုပေးဖို့ရန်အတွက်တောင်းဆိုတယ်အဲ့ဒီနေရာမှာတေချာနားထောင်စေချင်တယ်အူးသည်ပူဇော်ခြင်းနဲ့ပတ်သက်ပြီးတော့ကျမတို့ကတခါတလေမှာဘာသာရေးဆန်ဆန်နဲ့လုပ်ရင်ကျမတို့ဒီအူးသည်ဖျားသခင်တောင်းဆိုရခြင်းရွေချက်ကိုနားမလဲအဲ့တော့ဘာဖြစ်လာလဲဆိုတော့အဖေကတောင်းလို့ပေးလိုက်တယ်ဆိုရယ်နော်တောင်းနေဆိုတော့လေးပေးရမှာပေါ့နော်တောင်းနေဆိုတော့လေးကောင်းကြီးရချင်တော့ပေးရမှာပေါ့ဆိုရယ်ပုံစံမျိုးနဲ့ကျမတို့ပေးလို့မရဘာကြောင့်မို့လို့လဲဆိုတော့ကျမတို့ကပေးကန်းချင်းနောက်ွယ်မှာဖရားရဲ့ရည်ရွယ်ချက်ကိုသဘောပေါက်ဖို့လိုအပ်တယ်အာမင်ဒါမှပဲကျမတို့ဘာသာရေးလောက်တာမဟုတ်တော့ဘဲနဲ့ယုံကြည်ခြင်းနဲ့ဖရားသခင်ထံကနေလာတဲ့ကောင်းကြီးကိုခံစားရမယ်အာမင်ပြီးဖရားသခင် relational god ဖြစ်တယ်ဘာပဲလှုပ်လှုပ်သူ့ဘက်ကနေပြည့်ညတ်နဲ့ကျမတို့တောင်းဆိုတာမဟုတ်ဘူးအဲ့ဒီနောက်ွယ်မှာသူကျမတို့ကိုတွန်တင်ခြင်းနဲ့အရာသူကျမတို့ကိုနားလေစေခြင်းနဲ့အရာရှိတယ်အဲ့တော့ဒီအူသေးပူဇော်ခြင်းရဲ့ concept ရဲ့နောက်ွယ်ကရည်ရွယ်ချက်ကအဲ့ဒီနောက်ွယ်ကဝိညာဉ်ကသဘောကဘာလဲဆိုလို့ရှင်ဖရာသခင်ကကျမတို့သူ့ကိုဦးစားပေးတာလို့ခြင်းတယ်ပြောပါဦးဖရာသခင်သူ့ဦးစားပေးတာလို့ခြင်းတယ်အာမင်ပထမဦးဆုံးအရာတွေအားလုံးကဖရာနဲ့ဆိုင်တယ်ပြောပါဦးပထမဦးဆုံးအရာတွေအားလုံးကဖရာနဲ့ဆိုင်တယ်ဖရာသခင်ကျမတို့ရဲ့ဦးစားပေးဖြစ်ရမယ်ဖရာသခင်ကအဦးဆုံးသောအရာအားလုံးနဲ့ဆိုင်တယ် First things belongs to God. ပထမအူဆုံးအရာတွေအားလုံးကဖရားသခင်နဲ့ဆိုင်တယ်။သင်ငွေကြီးအားလုံးသင်အချိန်နေ့တစ်နေ့ရဲ့ပထမအူဆုံးအချိန်နှစ်တစ်နှစ်ရဲ့ပထမအူဆုံးလဒီလမှာကျမတို့ဘာလုပ်ကြလဲ။အစားရှောင်ဆူတောင်းကြတယ်။ဆူတောင်းခြင်းနဲ့ပို့ပြီးချိန်ယူတယ်။ဖရားရဲ့မျက်နှာကိုရှာဖို့ရန်အတွက်သီးသန့်ကိုယ့်ကိုယ်ကိုအချိန်ဖယ်ထားပြီးတော့ဖရားရဲ့ရှေ့မှောက်မှာသီးသန့်တန်ရှင်းစွာနဲ့အချိန်ယူကြတယ်။ဘာလုပ်တာလဲပထမအဦးဆုံးအချိန်ကိုဖရားကိုပေးတာနေ့တစ်နေ့ရပထမအဦးဆုံးအချိန်မှာဘာလုပ်လဲဆူတောင်းတယ်နော်ကျမတို့လာတလာမှာပထမအဦးဆုံးရတဲ့လာခတဲ့စေဖို့တဖို့ဖရားကိုပေးတယ်အပတ်တစ်ပတ်မှာပထမအဦးဆုံးရက်ဖြစ်တဲ့တနင်္ဂနွေနေ့မှာဖရားရှိခိုးကြတယ်ဘာလို့တနင်္ဂနွေနေ့မှာခရစ်ယာန်တွေကဖရားရှိခိုးတာလဲတကယ်တော့ဥပုံနေ့ကစနေနေ့မဟုတ်ဘူးလားဟုတ်ပါတယ်ဥပုံနေ့ကစနေနေ့ဖြစ်တယ်နော်ခုနှစ်ရက်မြောက်တဲ့နေ့မှာဖရားတခင်ကအနာယူတယ်လို့ပြောတာဖြစ်တဲ့အတွက်ဥပုံနေ့ကခုနှစ်ရက်နေ့နော်စနေနေ့ဖြစ်ပါဒါပေမဲ့တနင်္ဂနွေနေ့မှာဘာဖြစ်လို့ကျမတို့ယုံကြည်သူတွေကဝတ်ပြုကိုးကွယ်တာလဲအပတ်တစ်ပတ်ရဲ့ပထမဦးဆုံးရက်ကိုဖရားအတွက်တည်တံ့ဖယ်ထားတာဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီပထမဦးဆုံးဖရားသခင်ကိုနေရာပေးတာကိုဖရားကလိုချင်တယ်ဟာလေလုယာအဲ့ဒီအရာကိုကျမတို့နားလေပြီးတော့အူဒီပေးတာဖြစ်ရမယ်အာမင်ဒီထဲမှာဖရားသခင်ကိုဦးစားပေးတဲ့သူတွေဘယ်နှယောက်ရှိလဲဟာလေလုယာဖရားသခင်ကသင်ရဲ့အသက်တာထဲမှာအရာအားလုံးသူပေးတယ်အရာအားလုံးသူစီကနေလာတယ်သင်ရဲ့ကောင်းကြီးတွေသင်မိသားစုသင်ပိုင်ဆိုင်တဲ့အချိန်သင်နေနေတဲ့အိမ်သင်ရရှိတဲ့ခွန်အားသင်ရရှိတဲ့လစာအားလုံးကဘုရားခင်စီကနေလာတာဖြစ်တယ်ဒါမဲ့ဒီထဲမှာပထမဦးဆုံးရအောင်သူ့ကိုပြန်ပေးဖို့ရန်အတွက်တောင်းဆိုတယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ဘာကြောင့်မလို့အူဒီကိုပေးလဲနောက်ထပ်ဖရားသခင်ကကျမတို့တောင်းဆိုလို့ပေးတာဖြစ်တယ်ဒါပထမဦးဆုံးအနေနဲ့ကျမတို့နားလည်ဖို့ဖြစ်တယ်ဒုတိယအနေနဲ့ကတော့ကျမ်းစာထဲမှာဂတိတော်ရှိတယ်အဲ့ဒီဂတိတော်ကအူဒီပေးတဲ့အခါမှာခုနကတည်းကကျမတို့ဖတ်ခဲ့တယ်တို့ပြုလင်သင်ဇပကြီးတို့ဒီကျွေဝ၍ဇပတိနေရတစားတို့ကိုအသက်သောဇပြည့်ရေရှံလိမ့်မယ်အူဒီပေးတဲ့အခါမှာဖရားသခင်ကမကုံသွားဘူးတဲ့ငါထပ်ပြီးတော့
ပေးအောင်မယ်ဝေါဟာလေလုယာပြောပါဦးမကုံသွားဘူးထပ်ပြီးတော့ပေးအောင်မယ်အဲ့တော့အူဒီပေးတဲ့အရာရဲ့နောက်ကွယ်မှာဖရာသခင်ကျမတို့ကိုတင်ပေးခြင်းတဲ့အရာရှိရဲ့အဲ့ဒါဘာလဲဆိုဖရာကထပ်ပေးအောင်မယ်ပြောပါဦးကျမနဲ့တူပြောပါဦးထပ်ပေးအောင်မယ်အဲ့တော့တကယ်တော့နော်အူဒီဆိုတဲ့အရာရဲ့အဲဟေပြေးလိုမျိုးဘလို့ခေါ်လဲဆိုရင်ဘက်ခရမ်လို့ခေါ်တယ်နော်ဘစ်ခရမ်ပြောပါဦးဘစ်ခရမ်Big Kurim, B-I-K-K-U-R-I-M. Big Kurim. Big Kurim is right, they say, promise to come. Lo, they say, you want promise to come. And so, Udi is right, they say, Tala Ome is right, Gadido Shire. You want Tala Ome is right, Gadido Shire. And so, Udi is right, they say, okay? Big Kurim.ထလာအောင်မယ်ဆိုတဲ့ဂတိတော်ရှိတယ်။အဲ့တော့ဦးဒီပေးတဲ့အခါမှာကျမတို့ကဘလို့နှလုံးသားနဲ့ပေးတာလဲဆိုတော့ယုံကြည်ခြင်းနဲ့ထလာအောင်မယ်။အဲ့တော့ဖခင်ကကျမကိုနော်နှိုးစော်တယ်။တခါတည်းမှာကျမကိုဖခင်ကတလလုံးစာနော်နှစ်တနည်းတလလုံးစာအဦးဒီပေးဖို့နှိုးစော်တဲ့ချိန်ရှိရဲ့။တခါတည်းမှာဖခင်ကနှစ်တနည်းပထမဦးဆုံးရက်နော်ဝင်ငွေကိုပေးဖို့ရန်အတွက်နှိုးစော်တဲ့ချိန်ရှိရဲ့။ပထမဆုံးအပတ်ရဝင်ငွေကိုပေးဖို့နှိုးစော်တဲ့ချိန်ရှိရဲ့။ဖခင်တဲ့နှိုးစော်တဲ့အရာလုပ်ပါနော်ပြီးတော့ကိုယ့်ရဲ့တက်တာမှာပို့ပြီးတော့ကိုယ့်ရဲ့တက်တာယုံကြည်ခြင်းနဲ့ရှောက်လန်းခြင်းတဲ့အတိုင်းကိုယ့်ယုံကြည်ခြင်းကိုစံထုတ်တဲ့အတိုင်းပဲပေးကမ်းမှာအားပေးခြင်းနဲ့အဲဒါမဲ့အဲ့လိုမျိုးဖခင်နှိုးစော်တဲ့အခါမှာတခါလေးမှစဉ်းစားစရာရှိရဲ့လူအနေနဲ့ဆိုရင်ဟာငါပေးလိုက်ကုန်သွားမှာပေါ့လာကိုယ်ငါဘာနဲ့သုံးမှာလဲငါအိမ်လာခါဒီဘာနဲ့ပေးမှာလဲငါတို့ဘာနဲ့စားကြမှာလဲစသဖြင့်ကျမတို့မှာစိုးရိမ်စရာရှိဒါမဲ့အူဒီပေးတဲ့အရာကကျမတို့ရဲ့ယုံကြည်ခြင်းကိုစံထုတ်ခြင်းဖြစ်တယ်ဘာပြောလဲထပ်၍လာအောင်မယ်ဒါကိုပေးလိုက်တဲ့အခါမှာနောက်ထပ်ဖရာသခင်ရဲ့ထောက်ပံ့ခြင်းတွေကျမတို့စီကိုရောက်လာမှာဖြစ်တယ်မိတ်ဆွေသိလားအူဒီပေးခြင်းကဖရာသခင်နဲ့ဂတိပြုလိုက်ခြင်းဖရာနဲ့ဂတိပြုလိုက်တာကိုရောကိုကျွန်ုပ်ပေးတယ်ကိုရောထပ်ပေးမယ်ဆိုတာကျွန်တော်အဲ့ဒီဂတိကိုယုံနေလို့သင်ပြောလိုက်ခြင်းဖြစ်တယ်မိတ်ဆွေသိလားဖရာသခင်ကဂတိတည်တဲ့ဖရာအာမင်လူတွေသာဂတိဖြတ်ရင်ဖြတ်မယ်ဖရာသခင်ကဘယ်တော့မှဂတိမဖြတ်ဘူးဖြစ်တယ်ဖရာသခင်ကဂတိတည်တဲ့သစ္စာရှိရယ်သူပေးတဲ့ဂတိအတိုင်းသင်ကိုပြန်ပြီးတော့ကျွေဝရတဲ့အခွင့်ကိုပေးလိမ့်မယ်ဟာလေလုယာသင်ရဲ့ဇပစ်တီနေရသဇဗလာတို့မှာဇပစ်ရေရှင်လိမ့်မယ်ဟာလေလုယာအာမင်ဖယားသခင်အားလုံးပိုင်ဆိုင်နေဖယားသခင်ပေးတဲ့အရာတွေကိုကျမတို့ကကျေးဇူးတော်ချီးမွမ်းတဲ့နှလုံးသားနဲ့ပြန်ပြီးတော့ဖယားကိုပေးတယ်ပေးတဲ့အခါမှာလေယုံကြည်ခြင်းနဲ့ပြန်ပေးတယ်ကိုတော်ကျွန်တော်ကိုထပ်ပေးအောင်မယ်ဆိုတာကျွန်တော်ယုံတယ်ကိုတော်ဂတိတော်တွေကိုကျွန်တော်လာတယ်လို့သင်ပြောလိုက်ခြင်းဖြစ်တယ်အာဗြဟံတက်တာမှာဒါအောင်မြင်ရတယ်အာဗြဟံကသူ့ရဲ့ပထမဦးဆုံးသားစာရဲနဲ့သူရတဲ့ပထမဦးဆုံးသားဖြစ်တဲ့ဣဇက်ဣဇက်ကိုဖယားကတည့်ရမှာတောင်းလာတယ်ဒါသူ့ရဲ့အဦးသီးဖြစ်တယ်သူရဲ့ပထမဦးဆုံးသားသူ့ကိုဂရုဖရားပေးထားတာကလူမျိုးကြီးရဲ့ဖခင်ဖြစ်စေမယ်လို့ဂရုပေးထားတာဒါပေမဲ့သူပထမဦးဆုံးရတဲ့သားကိုဖခင်ကတောင်းလာတောင်းလာတဲ့အခါမှာအာဗြဟံကပေးတယ်ဂတိတော်ထဲမှာသူလာလိုက်တယ်ဟာလေလုယာပြောပါဂတိတော်ထဲကိုသူလာတယ်အမင်းဖခင်သခင်နဲ့ဂတိပြုတယ်ဖခင်သခင်ဟာဂတိတည်တဲ့ဖခင်ဆိုတာသူယုံကြည်တယ်ဖခင်သခင် promise to come ရှိနေတယ်ဂတိပေးထားတဲ့အရာရှိနေတယ်အဲဒီစမသူရဲ့အဦးသီးကိုသူဖခင်ကိုပေးလိုက်တယ်အဲ့လိုပေးတဲ့အခါမှာဖခင်ကဘာပြန်ပြောလဲဆိုကျွန်မနဲ့သူကြည့်အောင်ကပောက်ချန်ခန်းကြီး22အငယ်16ကနေ18မှာသင်သည်ဤအမှုကိုပြု၍သင်ဤသားသင်၌တယောက်သေးသောသားကိုငါအာမငင်းသောကြောင့်ငါသည်သင်အားအစဉ်အမြဲကောင်းချီးပေးမည်ပြောပါဦးအစဉ်အမြဲကောင်းချီးပေးမည်အာမင်သင်အမျိုးနွယ်ကိုလည်းကောင်းကင်ကျယ်ကဲ့သို့၎င်းသမုတ်တရားသေးလုံးကဲ့သို့၎င်းအစဉ်အမြဲပွားများစေမည်ဝေါဟာလေလုယာဖခင်သခင်ကပြောတယ်အာဗြဟံသင်ဟာငါကိုမင်းပထမဦးဆုံးသားကိုပေးတဲ့အတွက်ကြောင့်မို့လို့ငါသင်ကိုအမြဲတမ်းကောင်းချီးပေးမယ်အဲ့ဒီအပြင်မင်းမှာသားတယောက်ရှိတယ်ဒါပေမဲ့အဲ့ဒါငါ့ကိုပေးလိုက်တဲ့အတွက်ငါမင်းကိုထပ်ပြီးတော့တိုးပွားစေမယ်ဘယ်လို့ဒီတိုးပွားစေမယ်တဲ့လေကောင်းကင်ကျယ်ကဲ့သို့သမုတ်တရားသဲလုံးကဲ့သို့အစင်အမြဲများပြားစေမယ်ဘယ်နည်းကတိုးပွားခြင်းတွေလိုချင်လဲကိုယ့်ရဲ့တတ်တာတွေမှာတိုးပွားခြင်းနဲ့လူတိုင်းလိုချင်ကြတယ်။ဒါပေမဲ့ကျမတို့တိုးပွားခြင်းကိုလိုချင်နေဆိုလို့ရှိရင်ဖရာသခင်နဲ့ဂတိတော်ထဲကိုကျမတို့ကလာတက်ရတယ်။ဖရာသခင်တောင်းတဲ့အရာကိုကျမတို့ပေးရတယ်။ဖရာနိုင်ငံတော်ရဲ့ညံ့မကနာခံရင်ကောင်းကြီးရမယ်။မနာခံရင်မောင်းထုတ်ခံရမယ်။နော်။အဲ့တော့ချို့ကဖရာစကားနားမထောင်မနေနဲ့ကောင်းကြီးရနိုင်ပါတယ်လို့မထင်နဲ့နော်။မထင်နဲ့
Lucifer bias ga nam thon no kaung ngan ni maung thauk khan ya de. Ara ne Eva bias ga nam thon no Eri u yan ni maung thauk khan ya de. No, a ro tin bias ga nam thon mae ne nei chin de lo nei bi ya ga kaung ji ya mae lo ma tin ma ne. Okay, kaung ji ya de tu de atat da blo tat da le na khan chin ne twa de atat da. Bias ga o Abraham na khan ne akha ma tat ywe pe chin khan ya de. Naw tat ta thami ni mya soa ya la. De ge ro tu ha ကို အတေ ကဲ့သို့ဖြစ်နေတဲ့လူတယောက်ပါအသက်ယမ်းကြီးနေပြီသူမိမကလည်းကလေးမရနိုင်တဲ့သူတယောက်ပါဒါပေမဲ့ဘုရားကအဲ့လူတွေရဲ့အသက်တာမှာကြွေဝတဲ့ကောင်းကြီးမင်္ဂလာတွေဘုရားသခင်ပို့ဆောင်ပေးတယ်အာမင်အဲ့တော့ဒီမှာကျွန်တော်တို့ဆက်ပြီးဖတ်ကြည့်ရခါမှာသင်အမျိုးအနွယ်သည်ယံသူတို့၏မြို့တကားများကိုအစိုးရလိမ့်မည်သင်အမျိုးအနွယ်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ငါ
ကဂျိန်နဲ့အာဗြဟံလို့ဘုရားပြောရတဲ့အထိဂတိတော်ထဲကိုအာဗြဟံရောက်လာတယ်။ဘုရားနဲ့ဂတိပြုပါ။သင်ဒီနေ့မှာဥသီးပေးနေခြင်းက promise to come ဂတိတော်ထဲကိုသင်လာနေခြင်းဖြစ်တယ်။ဘုရားသခင်ကထပ်ပြီးတော့ပေးအောင်မယ်ဆိုတဲ့ဂတိတော်တွေကိုသင်လာနေခြင်းဖြစ်တယ်။ပြောပါဦးဘုရားသခင်ထပ်ပြီးတော့ပေးအောင်မယ်။ဘုရားသခင်ထပ်ပြီးတော့ပေးအောင်မယ်။ hallelujah အဲ့တော့ပေးကမ်းခြင်းအားလုံးကအဲ့ဒီပေးကမ်းခြင်းတွေအားလုံးရဲ့နောက်ကွယ်က spirit ကပါလေဖခင်ကကျမတို့စီကနေလောဘကြီးပြီးလိုချင်တာမဟုတ်ဘူးအသင်းတော်အသင်းရဲ့ပတ်စံလိုချင်တာမဟုတ်ဘူးโอเคကျမလည်းကျမကိုလာပေးပါဆိုပြီးတော့ဆိုရဲစိတ်နဲ့ပြောနေတာလည်းမဟုတ်ဘူးအဲ့ဒါကိုရှင်းရှင်းလင်းလင်းနားလေစေခြင်းနဲ့ကျမဘာလို့လဲဆိုတာသိတဲ့လူတွေအဲတော့ကျမအသင်းပတ်စံလိုချင်လို့ပြောတာမဟုတ်ဘူးဆိုတော့ကောင်းကောင်းသဘောပေါက်လိမ့်မယ်เนาะကျမဘာလို့လဲဆိုတာမသိတဲ့လူကတော့တမျိုးထင်ထင်ပဲအဲ့မဲ့ကျမဘာလို့လဲဆိုတာသိတဲ့လူကတော့ကျမဘာရည်ရွယ်ချက်နဲ့ပြောလဲဆိုတာသဘောပေါက်လိမ့်မယ်အဲ့ဒီပေးကမ်းခြင်းနောက်ွယ်ရရည်ရွယ်ချက်ကဘာလဲဆိုတော့ဖခင်သခင်ကသူ့စကားသင်နာထောင်တာကိုသဘောကျတာအပေးကမ်းလိုက်တဲ့အခါခါတိုင်းမှာသင်ဘာလုပ်နေရလဲဆိုဖခင်သခင် I obey you ကိုရောကိုရောကိုကျွန်တော်နာခံတယ်ကိုရောကိုကျွန်တော်ယိုသေးတယ်ကိုရောကိုကျွန်တော်ဦးစားပေးတယ်ကိုရောကိုကျွန်တော်ချစ်တယ်ကိုရောကိုကျွန်တော်ချစ်ကြောင်းတတ်သိပြတယ်အဲ့ဒါကိုဖခင်သဘောကျတာโอเคตบบ่มาญีโกมามาโรอะดาจิมาตะคอกเลยပြောပူတယ်ဆေးဖို့တဖို့ပေးတယ်ဆိုတာအာဗြဟံကဖျားသခင်ပြည့်ညတ်တော်မရှိခင်ကလေးစပေးတာဖြစ်တယ်တကယ်တော့ပြည့်ညတ်တော်ကမောရှေခင်မှာပေါ်တာအာဗြဟံခေတ်တုန်းကဆေးဖို့တဖို့ပေးရမယ်ဆိုပြည့်ညတ်မရှိဒါပေမဲ့အာဗြဟံကအရင်ဦးဆုံးတပည့်ဥစ္စာတွေကနေဆေးဖို့တဖို့မေလခိစီတဲ့ကိုအရင်ဆုံးပေးတယ်ဖျားအဲ့ဒီအရန်သဘောကျလို့မောရှေခေတ်လေးရောက်ကိုပြည့်ညတ်ထဲမှာထည့်ပြီးတော့ရည်ဆွေးတာเซบุรพงาโอเปียมั้ยพยาธิคือไอ้อนาคเวก็สปิริตโกตบอชานาคันจินโยเตจินอูซาเปจินปริญญ์พ่วยจินทิสสาปิゅจินกะดิปิゅจินไอ้เราพยาธิกินตบอชาอาเมลายาไอ้ที่เทโฮฮาเลลูยาเอออูดิปูโซเรอคามานาวตะคูกะอูดิปูโซจินอะเมบาจูชิเลซออูดิปูโซเรอคามาจมารุปูโซเรอปายกาတန်ရှင်းနေဆိုရင်နောက်အရာတွေအားလုံးကလည်းတန်ရှင်းတယ်။ဆိုပါစို့သင်ဟာသင်လာခရရတယ်။ခု12လရှိရဲ့နှစ်တစ်နှစ်မှာပထမဦးဆုံးလစာသင်ပေးတယ်ဆိုရင်သင်ဟာပထမဦးဆုံးလစာဖရာအတွက်ဖြစ်တယ်။ဖရာအတွက်ဖြစ်တဲ့အတွက်ဒါဟာတန်ရှင်းတယ်။ပြောပါအောင်တန်ရှင်းခြင်းဆိုတာဖရာအတွက်ဖယ်ထားခြင်းကိုပြောတာ။ Okay? တန်ရှင်းခြင်းဆိုတာအင်ကြီးအဖြူဝတ်တာကိုပြောတာမဟုတ်ဘူး။စကားတွေနော်ကျွန်တော်လှလှပပပြောတာကိုပြောတာမဟုတ်ပါဘူး။တန်ရှင်းခြင်းဆိုတာဖရာအတွက်သီးသန့်ဖယ်ထားခြင်း။အစ်စ်ရဲ့ရတဲ့ငွေကြေးကိုတန်ဖရာအတွက်သီးသန့်ဖယ်တယ်ဆိုရင်ကျန်တဲ့လားတွေမှာတင်ရတဲ့အရာတွေကလည်းဖရာကတန်ရှင်းတယ်လို့မြင်တယ်။ဖရာသခင်အတွက်ဖြစ်တယ်လို့ဖရာသခင်မြင်တယ်။ပြီးတော့တင်ရဲ့ကျန်တဲ့လားတွေမှာရတဲ့ကောင်းကြီးတွေကိုဖရာသခင်ကောင်းကြီးပေးတယ်။ဖះနဲ့ဆိုင်နေဖြစ်တဲ့အတွက်ကြောင့်ဖះပြန်ပြီးတော့ကောင်းချီးပေးတယ်။သဘောပေါက်မလားမသိဘူးညီကိုမောင်တို့ဖះနဲ့ဆိုင်နေရောက်ပဲဖះကောင်းချီးပေးလို့ရတယ်။အာမင်။အဲ့တော့ငါဥစ္စာဆိုပြီးတော့သင်သိမ်းထားတဲ့ရောက်ဖះကောင်းချီးပေးလို့မရဘူး။ဖះနဲ့ဆိုင်နေကိုတော့ကျွန်တော်ဟာကိုရောနဲ့ဆိုင်နေလူဖြစ်တယ်။ကျွန်တော်ငွေကြေးတွေကကိုရောနဲ့ဆိုင်ပါတယ်။ကျွန်တော်အိမ်ကကိုရောနဲ့ဆိုင်ပါတယ်။ကျွန်တော်မိသားစုကကိုရောနဲ့ဆိုင်ပါတယ်။ဆိုတော့လူတွေပဲဖះကောင်းချီးပေးလို့ရတယ်။ဖះကသူများဥစ္စာအတင်းလူပြငါမင်းကိုကောင်းချီးပေးမယ်လို့လို့မရဘူး။Okay အကျမတို့ဘက်ကနေပြီးတော့ဖရာကိုပေးရအဲ့တော့အဦးသေးပေးတဲ့အခါမှာသင်ပေးတဲ့အရာတန့်ရှင်းနေဆိုကျန်တဲ့အရာတွေအားလုံးကလည်းတန့်ရှင်းနေအဲ့တော့ဒါဘာမှမရလေဆိုရောမော်ရဆာခန်းကြီး7အငွေ16မှာမြင်ရတယ်အားလုံးစင်ပြေလားနှုတ်ကပတ်တော်လေးလာဖို့ဆန္ဒရှိမယ်လို့ကျမအထူးပဲယုံကြည်တယ်အတူတူကကြည့်ကြည့်အောင်ရောမော်ရဆာခန်းကြီး7အငွေ16အဦးနေသောမုန်စိန်သည်တန့်ရှင်းလျင်တပုံလုံးတန့်ရှင်းလိမ့်မည်အမြင့်တန့်ရှင်းလျင်အခက်အလက်များလည်းတန့်ရှင်းကြလိမ့်မည်အဲ့တော့အဦးသည်ဆိုတာဘာလဲ foundation ဖြစ်တယ်အဦးဖြစ်တဲ့အတွက် foundation အဲ့တော့အမြင့်နဲ့
ဒီတွေလာလူတွေကိုလည်းဖခင်ကသူ့ရဲ့အဦးသီးလို့ခေါ်တယ်အဲ့တော့ကျမ်းစာထဲမှာကျမတို့ကြည့်တဲ့အခါမှာဣသရေလလူတွေ ကိုလေဖျားကသူ့ရဲ့အူဒီလို့ခေါ်တယ်အဲ့တော့ကျမ်းစာထဲမှာကျမတို့ကြည့်တဲ့အခါမှာဣသရေလလူတွေဖျားခင်အူဒီလို့ခေါ်တယ်အဲ့တော့ကျမတို့သူတို့ဟာအူဒီဖြစ်တဲ့အတွက်အူဒီဒီအားဖြင့်ဂျန်နဲ့လူမျိုးတွေကကောင်းကြီးရတယ်ဟုတ်လားကျမတို့ကိုယ်တိုင်လည်းပဲဣသရေလတွေအားဖြင့်ကောင်းကြီးရတယ်တကယ်ပြောရင်ဘယ်လိုကောင်းကြီးရလို့လဲကျွန်တော်တို့သူတို့ကြွေးထားတာမှမဟုတ်တာမိတ်ဆွေသင်ယေရှုခရစ်တော
ြစ်အာဗြဟံရဲ့မျိုးနွယ်တွေကနေမွေးလာပြီးကျမတို့ကိုကောင်းကြီးဖြစ်စေတယ်ဒါကြောင့်မို့အာဗြဟံကိုဘုရားကလူမျိုးတကာကိုကောင်းကြီးဖြစ်စေတဲ့သူဖြစ်ဘုရားကခေါ်တယ်အာမင်အဲ့တော့ဘာလဲအူဒီဣသရေလကဘုရားအတွက်နိုင်ငံတွေအားလုံးထဲမှာအူဒီဖြစ်ဘုရားရွေးကောက်တယ်အဲ့ဒီအူဒီရှိတဲ့အတွက်ကြောင့်ကျန်တဲ့နိုင်ငံတွေအားလုံးကကောင်းကြီးရတယ်ဒီနေ့သင်အူဒီဘုရားကိုပူဇော်တဲ့အတွက်အူဒီငွေကြေးဘုရားကိုပူဇော်တဲ့အတွက်ကျန်တဲ့သင်ငွေကြေးတွေအားလုံးကကောင်းကြီးရတယ်ဟာလေလုယာသင်အူဒီအချိန်ကိုဘုရားကိုပူဇော်တဲ့အတွက်ကျန်တဲ့အချိန်တွေအားလုံးကကောင်းကြီးရတယ်ဥပမာသင် January ကိုဘုရားကိုပေးတဲ့အတွက်ကျန်တဲ့17လလုံးကကောင်းကြီးရတယ်ပြောပါငါကျန်တဲ့17လလုံးကောင်းကြီးရမယ်အာမင်တဲ့အချိန်တွေဟာတန်ဖိုးရှိလိမ့်မယ်ဖခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ပြည့်စုံလိမ့်မယ်ဖခင်သခင်ရဲ့မျက်နှာသာနဲ့ပြည့်စုံလိမ့်မယ်အာမင်ပြီးတော့နောက်တစ်ခုကတော့အူဒီလို့ပြောတဲ့ခါမှာယေရှုခရစ်တော်ကလည်းကျမတို့ရဲ့အူဒီဖြစ်တယ်ကျမ်းစာထဲမှာယေရှုကိုကျမတို့ရဲ့အူဒီဖြစ်အချိန်ချင်းပြောတယ်ဆိုတော့ကျမတို့တွေ့ရတယ်ဒီချိန်ကတော့ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15အငယ်20 22မှာဖြစ်တယ်ကျမတို့အတူတူဖတ်ကြည့်ရအောင်ယခုမူကားခရစ်တော်သည်သေခြင်းမှထမြောက်တော်မူ၍အိပ်ပျော်သောသူတို့တွင်အူတီသောအသီးဖြစ်တော်မူပြီးသို့ဖြစ်၍လူအားဖြင့်သေခြင်းတရားသည်တည်တကဲ့သို့သေသောသူတို့၏ထမြောက်ခြင်းတရားသည်လူအားဖြင့်တည်လျက်ရှိလူအပေါင်းတို့သည်အာရန်အားဖြင့်သေခြင်းသို့ရောက်သည့်ဤသူလူအပေါင်းတို့သည်ခရစ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်ကြလက်တန်အာမင်ဒီကျမ်းစာရှင်းရှင်းလေးပဲခရစ်တော်ကကျမတို့ရဲ့အူသီးဖြစ်တယ်ခရစ်တော်ကသေခြင်းကနေထမြောက်တယ်လို့ကျမတို့ကလည်းခရစ်တော်အားဖြင့်သေခြင်းကနေထမြောက်လိမ့်မယ်။သင်ဟာအသက်ရသောသူဖြစ်သွားပြီ။သင်ဟာသေတဲ့အခါမှာသင်ဟာငရဲမှာအဆုံးသတ်မှာမဟုတ်ဘူး။သာဝရကောင်းငင်မှာသာဝရဖခင်နဲ့အတူရှင်သန်ရတဲ့သူဖြစ်လာ။ဒီနေ့ဒီလိုပဲကျမတို့ရဲ့အသက်တာကိုလည်းအကယ်လို့အူသီးဖြစ်ဖခင်ကိုဆက်ကပ်မယ်ဆိုရင်ကိုတော့ကျွန်တော်ကျမအသက်တာအူသီးဖြစ်သုံးပါလို့သင်ပြောရဲဆိုရင်သင်ရဲ့မိသားစုသင်ရဲ့နိုင်ငံဟာလည်းကောင်းကြီးခံစားရလိမ့်မယ်။အာမင်ပြောပါငါအူသီးဖြစ်တယ်။ယေရှုခရစ်တော်အူသီးဖြစ်တဲ့အတွက်ကျမတို့တွေအားလုံးကကောင်းကြီးခံစားအူသီးကကျမတို့အသေးခံတယ်၊နာကျင်ခြင်းခံတယ်၊ဒါမဲ့သူဟာအောင်မြင်တယ်၊ထမြောက်တဲ့အတွက်ကျမတို့အားလုံးကောင်းကြီးခံစားဒီနေ့သင်လည်းပဲသင်ရဲ့တတ်တာငါအူသီးဖြစ်ငါအသက်တာကိုဆက်ကတ်တယ်ဆိုရင်သင်ရဲ့မိသားစုဟာကောင်းကြီးခံစားရလိမ့်မယ်အချို့လူတွေမိသားစုတွေမှာ breakthrough စတင်ပြီးတော့မြင်တွေ့ရလိမ့်မယ်သင်အားအောင်းလိမ့်မယ်ဘာဖြစ်လို့ငါမိသားစုအရင်ကောင်းကြီးရလာတာလဲဘာကြောင့်လဲဆိုတော့သင်ဟာအူသီးဖြစ်နေလို့ကျောင်းငါအူသီးဖြစ်တယ်ကျမတို့မိသားစုထဲမှာကျမအူသီးဖြစ်တယ်အရင်ဦးဆုံးယေရှုကိုကယ်တင်ခြင်းယေရှုကိုကယ်တင်ပိုင်ရှင်ဖြစ်ကျမလက်ခံခဲ့တယ်မိသားစုထဲမှာကျမပြောင်းလဲပြီးဖခင်အတွက်ကျမဘဝတစ်ခုလုံးပေးတယ်ကိုရောကျမဘဝကိုယူပါကျမပြောတယ်ဖခင်သခင်ကကျမအူသီးဖြစ်မြင်ပြီးတော့ကြံတဲ့အရာတွေအားလုံးကောင်းကြီးပေးတယ်ကျမတို့မိသားစုအားလုံးကကောင်းကြီးခံစားရတဲ့လူတွေဖြစ်လာတယ်မိသားစုဝင်တွေအားလုံးဖခင်ရဲ့အမှုတော်ဆောင်တွေဖြစ်ခွင့်ဖခင်ပေးလာတယ်ဟာလေလုယာအူသီးကအရေးကြီးတယ်အဲ့တော့သင်သူများပဲလက်ညှိုးထိုးမနေနဲ့ကိုယ်တိုင်အူသီးဖြစ်ပြီလားဖခင်သခင်ရှေ့မှာအူသီးဖြစ်ကိုပူဇော်ပြီလားအဲ့တော့ကျမတို့စစ်ဆေးဖို့ရန်အတွက်လိုအပ်တယ်အာမင်ဟုတ်ပြီအဲ့တော့ကျမတို့အူသီးပူဇော်တဲ့အခါမှာကျမတို့ဘယ်လိုပူဇော်ရမလဲဒီနေ့မှာအဲ့ဒီအပိုင်းလေးကိုသွားခြင်းတယ်နော်ဘာကြောင့်လဲဆိုတော့အချို့တွေကအူသီးလို့ပြောတဲ့အခါပတ်စံကိုပဲပြောတယ်လို့ချွတ်ထင်ကြတယ်အဲ့တော့အူဒီပူဇော်တဲ့အခါမှာပထမအဦးဆုံးကျမတို့လုပ်ရမယ့်အလုပ်ကဘာလဲဆိုတော့ကျမနှုတ်ခဘတော်ဖတ်စီခြင်းနဲ့စာလံ26
ငယ်နှစ်ကိုဖတ်စေချင်တာ။ဩသာရဖျားအကျွန်ုပ်ကိုစစ်ဆေးစုံစမ်း၍နှလုံးကြောက်ကပ်ကိုစေကျော်တော်မူပါ။အဲ့တော့အဦးသည်ပေးတဲ့အခါမှာအရင်ဦးဆုံးကျမတို့လိုအပ်မယ့်အရာကကျမတို့ကိုကျမတို့စစ်ဆေးဖို့ရန်အတွက်လိုအပ်တယ်။ဘာကြောင့်လဲဆိုတော့အဦးသည်ပေးခြင်းဆိုတာကဖျားသခင်ကိုဦးစားပေးခြင်းလို့အဓိပ္ပာယ်ရတယ်။ဖျားသခင်ကပထမလို့ပြောနေခြင်းဖြစ်တယ်။ပြန်ပြီးကျမသတိပေးနေတယ်နော်။အဦးသည်ပေးခြင်းဆိုတာဘာကိုပြောတာလဲ။ပတ်စံပေးလိုက်တာကိုပြောတာမဟုတ်ဘူး။ဖျားကငါပတ်စံပထမဦးဆုံးလစာလိုချင်နေဆိုလဲအင်းဆိုပြီးပေးလိုက်ဖို့ပြောတာမဟုတ်ဘူး။အဦးသည်ပေးခြင်းဆိုတာကဖျားသခင်ကိုဦးစားပေးခြင်း။ဖျားသခင်ကကျွန်ုပ်ရဲ့ foundation ကျွန်ုပ်ရဲ့အုံမြဲကျွန်ုပ်ရဲ့အစဖြစ်တယ်ကျွန်ုပ်ဘဝမှာကိုရောပါမရမယ်ကိုရောကိုကျွန်တော်ယိုသေးတယ်ကိုရောကိုကျွန်ုပ်ချီးမြောက်တယ်အဲ့ဒါကိုသင်ပြောနေခြင်းဖြစ်တယ်အဲ့တော့ကျမတို့ကအဦးသီးပေးတဲ့အခါမှာငွေကြေးကိုပဲပေးတာပဲမကောက်ကျမတို့အချိန်ပေးတာပဲဖြစ်ဖြစ်ဘာပဲပေးတာပဲဖြစ်ဖြစ်ပေးတဲ့အခါမှာအရင်ဦးဆုံးကျမတို့ရဲ့နှလုံးသားကိုစစ်ရမယ်ဒီဆာလန်စီယာပြောတယ်ပဲဆာလန်26အငယ်1ကစကားလို့ပဲငါဘဝမှာဖျားသခင်ကအူတီဖြစ်ပြီလားဖရာသခင်ကငါဘဝမှာငါဦးစားပေးတဲ့သူဖြစ်ပြီလားစစ်ရမယ်ငါဘဝမှာဖရာသခင်ကတကယ်ပဲအခြေခံအုံမြင့်ဖြစ်လားငါဘဝသူ့အပေါ်မှာတည်ဆောက်ထားတာလားကျွန်တော်ဘာလို့ဒီလိုပြောနေရလဲဆိုတော့လူချို့တွေကဖရာသခင်ကိုအူတီပေးပါလို့ပြောတဲ့အခါပတ်စံမဲပေးတာဒါပေမဲ့ဦးစားပေးမှုပေးတာမဟုတ်သူတို့ဘဝရဲ့နှလုံးသားမှာတကယ်တော့ဦးစားပေးထားတာအခြားအရာတွေဖြစ်နေမိသားစုတွေဖြစ်ကောင်းဖြစ်မယ်အလုပ်တွေဖြစ်ကောင်းဖြစ်မယ်ကျမတို့ပတ်စံတွေဖြစ်ကောင်းဖြစ်မယ်ကျမတို့အခြားအရာတွေဦးစားပေးထားတာရှိနေလားတခါလေမှချို့အရာတွေကစိုးတဲ့အရာတွေတော့မဟုတ်ပါဘူးကောင်းကြီးမင်္ဂလာတွေမိသားစုတွေဆိုတာစိုးတဲ့အရာတွေမဟုတ်ပါဘူးဒါပေမဲ့တို့ကဦးစားပေးနေရမှာတော့ရှိလို့မရအာမင်ဦးစားပေးနေရမှာရှိရမယ့်သူကဘယ်သူလဲဖယားသခင်အဲ့တော့ဖယားသခင်ကကျမတို့ကို तू ကသူ့ကိုဦးစားပေးနေရမှာရှိစေခြင်းအဲ့တော့ဦးစားပေးတယ်လို့ကျမတို့ပြောတဲ့အခါမှာဖယားသခင်ကပထမဦးဆုံးဖြစ်ရမှာအဲ့ကျမတို့ဘောမှာကျမတို့အမြဲတမ်းပြောလို့ရှိရယ် God first family second third ministry or business ပေါ့နော်အဲ့တော့ပထမဦးဆုံးဖယားသခင်ကျွန်တော်ဘုရားမှာဖြစ်ရမယ်ဒုတိယနေ့ကျွန်တော်ရဲ့မိသားစုနော်ဘာလို့လဲဖယားသခင်ပြီးရနော်မိသားစုကအရေးကြီးရဟုတ်လားပြီးတော့မှပဲကိုယ့်ရဲ့စီးပွားတွေကိုယ့်ရဲ့အမှုတော်ဆောင်ဆိုလဲအမှုတော်လုပ်ငန်းတွေတမိုးထားရအဲ့လိုပြောတယ်ကျွန်မတို့ကဒါပေမဲ့ဒီနေ့မှာကျွန်မပြန်ပြီးတော့မိတ်ဆွေကိုတတိပေးချင်တယ် God first family ထဲမှာလဲ God first ပြန်ဖြစ်ရမယ်business တဲမှာလဲ god first ပြန်ဖြစ်ရမယ်ကျမတို့ business တဲရောက်သွားလို့ရှိရင် business ကကျွန်တော်ရဲ့တတရဦးစားပေးဆိုပြီး business လေးကြောင့်ကိုလုတ်ချင်တာကိုလုတ်လို့မရမိသားစုကကျွန်တော်ရဲ့ဒုတိယဦးစားပေးဆိုပြီးတော့မိသားစုတွေမှာကိုလုတ်ချင်တာပြန်လုတ်လို့မရဘူး god first family တဲမှာလဲ god first အာမင်ကျမတို့ရဲ့ business တဲမှာလဲ god first ကျမတို့ရဲ့အမှုတော်လုပ်ငန်းတဲမှာလဲGod first. ဖယားသခင်ဒီအရာအားလုံးရဲ့ပထမဖြစ်ရမယ်။အဲ့တော့ကျမတို့အခုဆိုရင်စပြီးတော့ New Year Resolution တွေเนาะကျမတို့နှစ်တစ်နှစ်အတွက်ယူပါယုံတွေချရေးကြတယ်။နှစ်သစ်ယူပါယုံတွေချရေးတယ်။ကျမလည်းရေးဖို့ရန်အတွက်အားပေးတယ်ဘလို့ရေးရမလဲဆိုတော့လေကျမသင်ပေးတယ်เนาะအဲ့တော့ပြန်ပြီးတော့နားထောင်လို့ရတယ် Grace Night တွေပြီးခဲ့တနင်္ဂနွေနေ့ရတရားဟောချက်တွေပြန်နားထောင်ပြီးတော့ယူပါယုံထားပါ။ဒါပေမဲ့ကျမသတိပေးချင်တယ်အဲ့ဒီယူပါယုံတွေအားလုံးမှာ God first ပြန်ဝိညာဉ်ရမှာ God first ကျမတို့ရဲ့စိတ်ပိုင်းဆိုင်ရာမှာ God first ဖြစ်ရမယ်ဖယားသခင်ပထမဦးဆုံးဖြစ်ရမယ်ကျမတို့ရဲ့အတွေးခေါ်ပိုင်းဆိုင်ရာမှာဖယားသခင်ပထမဦးဆုံးဖြစ်ရမယ်ကျမတို့ဖတ်တဲ့စာအုပ်တွေဖယားရဲ့အလိုတော်နဲ့ညီတဲ့စာအုပ်တွေဖြစ်ရမယ်အကျိုးတွေပြောရဲဒါပညာရေးအတွက်ပဲကောင်းပါတယ်ဒါပေမဲ့မားရွံ့နေတဲ့အရာတမန်တော်ကနေစန့်ကျင်တာတွေသင်နေတဲ့စာအုပ်ကိုတော့အချင်းကုန်ခံပြီးဖတ်မနေနဲ့အာမင်အတွေးခေါ်တွေကျမတို့အရင်မြင့်မားပြီးတော့ဖယားသခင်မရှိတော့ပါဘူးဆိုပြီးတော့ပြောတဲ့လူတော့မဖြစ်စေနဲ့အာမင်သင်ဒီဘလောက်တော်ဒီဖြစ်စေ God first ပဲဖြစ်ရမယ်ပြောပါဘုရားသခင်ရဲ့နံပါတ်1ဖြစ်ရမယ်သင်ပညာရေးတွေအရေးကြီးပါတယ်ကျွန်မကိုယ်တိုင်ပညာရေးကိုတန်ဖိုးထားတယ်အများနဲ့လည်းပညာရေးနဲ့ပတ်သက်ပြီးတော့လူတွေကိုတိုက်တွန်းတယ်အားပေးတယ်ဒါပေမဲ့ပညာရေးမှလည်းဘုရားသခင်နံပါတ်1ဖြစ်ရမယ်
ဖယားသခင်နဲ့အချိန်မယူနိုင်လောက်အောင်အရန်ကြီးပညာတွေစူးစမ်းဖယားကိုတော့မသိတော့ဖယားသခင်လည်းဦးစားမပေးတော့တပတ်တစ်ခါကိုးဝယ်ဖို့ရန်အတွက်တော့မဖယားကြောင့်သွားဖို့တင်အချိန်မပေးနိုင်တော့ဘူးဖြစ်နေတယ်ဆိုတော့စဉ်းစားစရာဖြစ်တယ်စီးပွားရေးတွေအရန်လောက်လို့ဖယားကိုကျွန်တော်အချိန်မပေးနိုင်တော့တင်းလုပ်ငန်းထဲမှာဖယားသခင်နံပါတ်၁ဖြစ်ရမယ်ဖယားသခင်တင်းဦးစားပေးတဲ့သူဖြစ်ရမယ်ဖယားသခင်နဲ့အချားအရာနဲ့ရှင်လာပြီဆိုဖယားသခင်ကျွန်မတို့ကဦးစားပေးရမယ်။အာမင်ဘာဖြစ်လို့လဲဖယားသခင်ကျွန်မတို့သူ့ကိုအဦးတီးပူဇော်တာကိုနှစ်သက်တဲ့ဖယားသခင်ဖြစ်တယ်။သင်အိမ်တောင်ရင်းမှာလဲဖယားသခင်က God first ဦးစားပေးရဖြစ်ရမယ်။အကျွန်မတို့က God first family second လို့ပြောတယ်။တကယ်တော့ family မှာလဲ God first ပဲ။အဲ့ကျွန်မတို့အိမ်တောင်ရင်းတွေမှာလာလင်မယားတွေပေါင်းတင်တဲ့ခါဟာမိမတစ်ခါလေးကြာအပြောအရန်ကြမ်းတယ်။အာပြောချင်တာတွေပြောတခါအများတန်းတော့သူကျန်းတာမဟုတ်ပါဘူးတခါလေးကြာရင်တော့သူစိတ်ကူးပေါက်တဲ့အခါမျိုးတွေမှာတခါလေးစိတ်ဆိုးတဲ့အရာတွေရှိရယောက်ျားလည်းတခါလေးကြာရင်တော့စိန်ထက်ပိုပြီးမာတယ်ခေါင်းမာသလားမမီးနဲ့ကြောက်တုံးထက်ပိုမာတဲ့အချိန်တွေရှိတယ်ရှင်းပြလို့လည်းမရညှိလို့လည်းမရတော့ချော့လို့လည်းမရခြောက်လို့လည်းမရအဲ့လိုအချိန်တွေရှိရအဲ့လိုမျိုးအချိန်တွေမှာဘလို့တယောက်မျက်နှာတယောက်ကြည့်ကြမလဲ God firstသင်အိမ်တော်ကြီးမှာဖယားကနံပါတ်၁ဖြစ်တယ်ဆိုရင်ငါတို့အချင်းချင်းချစ်ရမယ်ငါတို့အချင်းချင်းသီးခံရမယ်ငါတို့အချင်းချင်းခွင့်လွှတ်ရမယ်နားလေဒီအရာတွေကကျွန်တော်တို့ဘာဖြစ်လာမလဲခရစ်ရဲ့အိမ်တော်ထဲမှာဖယားကနံပါတ်၁ဖြစ်လာကျန်တဲ့အရာတွေအားလုံးကကောင်းကြီးခံစားလာရတယ်အိမ်တော်ကြီးမှာကောင်းကြီးခံစားရမယ်ဇီးပွားကြီးမှာကောင်းကြီးခံစားရမယ်သင်ဇီးပွားကြီးမှာဖယားကနံပါတ်၁ဖြစ်တယ်ဆိုရင်သင်ဇီးပွားကြီးလုပ်ပုံတွေမတူတော့ဇီးပွားကြီးလုပ်ငန်းကိုလုပ်ချင်တာကိုမလုပ်တော့ဖယားကဦးစားပေးတော့မှာဖះရဲ့နှုတ်ကပတ်တော်နဲ့မညီတဲ့စီးပွားတွေတင်မလို့တော့ဟာပတ်စံတော်အရန်ရတယ်ဒါပေမဲ့လူတွေဒုက္ခပြီးတဲ့စီးပွားဖြစ်နေသူများကိုလိန်မပတ်စံရမယ်အလုပ်မျိုးဖြစ်နေသူများကိုညှက်ချမှလုပ်ပတ်စံရမယ်အလုပ်မျိုးဖြစ်နေမလုပ်ဘူးဘာလို့လဲ business ထဲမှာ god first business ထဲမှာ god first ဖြစ်လို့ရှိရင်သင်ရဲ့အလုပ်သမားတွေသင်ငှားတဲ့အခါမှာနော်ဈေးနှိမ်ပြီးတော့သင်ငှားတော့သင်အလုပ်သမားတွေကိုနော်လူတယောက်လိုမျိုးဆက်ဆံပြီးတော့တင်တံပိုးထားပြီးတော့ဂုံပြုတ်မှုနဲ့တဆက်ဆံမှာဖြစ်တယ်။ဘာဖြစ်သွားမလဲ?ကျမတို့ရဲ့လှုပ်ဆောင်မှုတွေအားလုံး꽈ချသွားမယ်။အာမင်။အဲ့ကျမတို့က God first family second business ထဲမှာ third ဆိုပြီးကျမတို့အဲ့လိုသတ်မှတ်ထားတယ်ဆိုအားပေးခြင်းနဲ့ God first family မှာလည်း God first ကျမတို့ရဲ့ business မှာလည်း God first အာမင်။အားလုံးမှာဖရာသခင်သားလေနံပါတ်၁ဖြစ်ဖို့ရန်အတွက်ဖရာသခင်လိုချင်တယ်။အဦးဒီပေးတယ်ဆိုတာကပတ်စံကိုဖရားသခင်လိုချင်တာပဲမဟုတ်ကျွန်တော်တို့ရဲ့အဲ့နောက်ွယ်ကနှလုံးသားသူ့ကိုဦးစားပေးပြီလားအဲ့ဒါကိုဖရားသခင်တောင်းဆိုတာဖြစ်တယ်အာမင်ကျွန်တော်တို့ဘလောက်ပဲတော်တယ်ပြောပြောကျွန်တော်တို့ဘလောက်တက်တယ်ပဲပြောပြောကျွန်တော်တို့တခါလေကြာငါအရန်တော်သွားပြီဆိုပြီးတော့เนาะကျွန်တော်တို့ရဲ့ယူပါယုံနေဆွဲတဲ့အခါ business plan နေဆွဲတဲ့အခါဖရားသခင်မပါတော့ဖရားသခင်ကြံခဲ့တာဖရားသခင်ကကျွန်တော်တို့အရာအားလုံးရဲ့ first ဖြစ်တယ်ပထမဦးဆုံးသူကကျမတို့ရဲ့ဦးစားပေးတော်သူဖြစ်ရမယ်။ဒါကြောင့်မလို့စာလံ7အငယ်2မှာပြောတယ်။စာလံအခန်းကြီး7အငယ်2မှာအမိတကယ်တို့သည်ပြက်လျင်ဖြောင့်မတ်တော်သူသည်အဘယ်တို့ပြုနိုင်သနည်း။ပြောပါအမိတကယ်တို့သည်ပြက်လျင်ဖြောင့်မတ်တော်သူသည်အဘယ်တို့ပြုနိုင်သနည်း။ဘလို့ပဲဖြောင့်မတ်တယ်ပြောပြော။အမိတကယ်မရှိဘူး။အုံမြင့်မရှိဘူးဆိုရင်ဘာလို့နိုင်မှာလဲ။သင်ဘလို့တော်တယ်ပဲပြောပြော။ဘလို့ညံကောင်းတယ်ပဲပြောပြော။ဘလို့စနစ်ကြတယ်ပဲပြောပြော။ဒါပေမဲ့သင်စနစ်ထဲမှာဖျားမပါဘူးဆိုရင်ဘာတတ်နိုင်မှာလဲ။အဲ့တော့အုံမြက်ကအရေးကြီးရယ်။ပထမဦးဆုံးအရာကအရေးကြီးတယ်။ဟာလေလုယ။ဘသူဖြစ်ရမလဲ။ God ဖျားခင်ဖြစ်ရမယ်။ဖျားခင်ကျွန်တော်ဘဝရဲ့ပထမဦးစားပေးဖြစ်တယ်။ဒီနေ့ရဲ့ပထမဦးစားပေးရဖျားခင်။ကျွန်တော်ရဲ့အိမ်ထောင်ရဲ့ပထမဦးစားပေးရဖျားခင်။ကျွန်တော်စီးပွားရဲ့ပထမဦးစားပေးရဖယားသခင်ကျွန်တော်သားသမီးတွေအတွက်ပထမဦးစားပေးကဖယားသခင်အာမင်ညီကောင်မတော်ကျွန်မပုံမှန်လင်းလင်းပြောမယ်ကျွန်မမိတ်ဆွေတို့အားလုံးချစ်ပါတယ်ကျွန်မရဲ့အသင်းတော်ကျွန်မချစ်ပါတယ်အသင်းတော်အတွက်ကျွန်မအများကြီးအဖို့ကပေးတဲ့အရာတွေရှိတယ်เนาะကျွန်မအေးအေးပြက်ခံတယ် energy စိတ်ခွန်အောင်လူခွန်အားအများကြီးကျွန်မအသုံးပြုတယ်ကျွန်မအရန်ချစ်တယ်ဒါပေမဲ့ကျွန်မသင်တို့ကိုချစ်တာထက်ကျွန်မဖယားကိုပိုချစ်တယ်ဖယားခင်ကျမရဲ့နံပါတ်၁ပဲဖြစ်တယ်ဖယားသခင်နဲ့ဘယ်သူနဲ့မှကျမရှင်လို့မရအောင်ဖယားသခင်ကိုကျမချစ်တဲ့အချစ်ကခြားဘယ်သူနဲ့မှမတူဘူးဖြစ်တယ်ဖယားသခင်ကိုကျမပေးမဲ့ကျမရဲ့စိတ်အားကြီးခြင်းကျမရဲ့ devotion ကျမရဲ့ယိုသေးခြင်းမျက်နှိုးခြင်းဘယ်သူနဲ့မှကျမတူလို့မရအောင်ဘာလို့လဲဆိုဖယားခင်ပဲကျမအတွက်အသေးခံတယ်ကျမရှိသမျှအရာအားလုံးကသူ့စီရနေလာတယ်ကျမအသက်ရှူနေတဲ့အသက်လေကသူ့စီရနေလာတာဖြစ်တယ်ကျမရဲ့မိသားစုကိုကျမချစ်ပါတယ်ဒါပေမဲ့ကျမမိသားစုထက်ကျမဖယားကိုပိုချစ်တယ်
Jemaah buat mah bahasa ini ayari siapa ni, ngujiri, pesan ni, bahannya apa pesan ni, bahannya apa pesan ni. Jemaah bahasa ini ayah alon tak, jemaah pihak yang bocor. Jemaah yang tekaari, jemaah yang tisau tare, no atenori, jemaah yang lu mesuiri, alon jemaah mah siapa, dah macam ni alon tak le, jemaah pihak yang bocor. Tiada ramai ni dah impian ayam eh, ngah buat mah. Uzabir itu apa? Payah kempirah. Ngah boleh ganarai ganarai mah. Payah kene beya macam lomia. Pablo lulus tuwa ngah atas begir. Tuwa ngah ku atas senzir. Tuwa ngah ku tawra atas senzir. Tuh tu pirah. Tuwa ngah ye kaumji mengla alung atu siyani lare. Ya alung atu dua pirah. Hallelujah. Amin. Ada cuma ru balu amle. Kuye nalunda usijau ame. Ngah ye nalunda mah. Payah kene mete pirah la. Agelo mah pirah puso cuma ru nangda ya bolur. Repent lo pulur. Kalau cuma ru longan ini mah, cuma ru payah uzam apa payah longan, longan apa payah ni masai mu, ngalau cendol long me, lo cuma ru long ni dala. Tapi cuma ru atat dah mah, payah kan uzam apa la. Tapi kau ye teka, kau penyayi, kau ye tadami aye, tadami aye cibar eh. Cuma yari aye macam lo cuma pioni ramah. Tapi Payah kene sila luce, payah kena ari atere ma. Then ayong saite ya pila. Then tadami lu bau ayen tenle. Hey, ni no seram angluce no, ngan meno. Arabet tenala mo payah u yute tapu ten uza baby tenla. Payah kengu cipta poyan dua, payah u cawta poyan dua uza baby rot tenla. Pinya tenle kamayo, payah kengu uza baby rot di pinya ye payah tu pemcya me. Payah bau no tinja bau yang orang apa nyata na, ngah yang wajah bau, ngah bahagung leso, piah bau yang orang apa nama hobi. Cuma ini lagi sahre so na, cuma ini lagi sahre, payah bau no tinja bau yang orang piah me. Acho tu cuma ini lagi sah bau ni, payah bau macam tinja le yari, mihaji. Alu piah acho an odam me, hari acho exercise ni, payah no di spiritually macai ni le yari si. Ala yoga lolo, no acho do exercise acho re spiritual tema dah makai ni ye ayari si. Aro ari ayari cuma ruah ha licengan me, no aro cuma buat apa? Cuma ru payah bau macam syazi me ayari, malu mi bau yang ruah lor. Payah gan cuma ru ayah aloma uzapi piam me, amen. Aro leten udih ro payah bi le, laka ngap January laza payah bi, dah me en. Udi baby rata, apa je tema besar ni dia ni. Kau cai dah we kosar lau dia. Payah uza biramu. Kau cai dah we kolong ni dia suwe. Kau ni siapa melu tu macam ni no? Payah kenapa besar lau je nama. Eri nak kau ya nak kencing lau je nama. Eri nak kau ya yode je lau je nama. Apa je? Amin. Kau kau payah meja memikau. Ngah payah dek baby uza baby lah. Ngah pawai kanarai mah payah uza baby lah. Ngah payah dek segau nama tau me. Atas semai dari sila. Ni sama cuma rupian lebi lo right position you boleh. Mangkan ni ni apa yang labu boleh. Kalau lama tu abis tu, cuma ni yang perlu GPS tu. Pian kui laba, lama upian laba, lama itu satu yang pawai roma. Macam ni pawai lebi lo asosong donat heu yau tu abis jauh heu jauh tu alim. Biola, kau biola ngapian laya me. Amin. Cuma kurang le cingu le. Piasa macam cuma mami le yari. Cuma yang nolong nama kafes macam pilih ganari. Kali macam cuma rumah ti naik. Piasa macam cingu mami cuma rumah ti lara. Biar biro cuma wincha tau mana. Mesti ulai di dalam di ni nyama cuma lusi jene. Amin. Piasa kan cuma cuma yang nolong nama siapa. Nolong nama tension biva. Cuma nolong nama sisi biva. Cuma yang nolong jaga di sijo biva. Kafes piasa biva. Duri aku baru cuma ru kafes sura bahau biola le. Piat kau cuma ru uzabi ni amat hari sura bahau biola le sui. Piat aku syara. Piat kau cuma ru uzabi ni amat hari lu biol biro. Cuma ru syara ni daria acahyari. Cuma ru fokus ti. Cuma ru ayong sai daria acahyari. Pih ni mesui. Piat uzabi lu cuma ru belu biolu yama. Tembe yau cazong jila. Tembe ayaku pertama uzong syale. Rabat ye uzabi doya.
အဲ့တော့ကျမ်းစာမှာဒီလိုပြောရရှင်မသက်ခရစ်ဝင်ခန်းကြီး6:33မှာသူတို့ကကြည့်ရအောင်မသက်ခရစ်ဝင်ခန်းကြီး6:33တော့ထိုးကြောင့်အဘေတို့စားတောက်ရအန်နီအဘေတို့ဝတ်ရအန်နီဟူ၍မစိုးရင်ကြနဲ့ထိုးရများကိုသာသနာပလူတို့သည်ရှာဖွေတတ်ကြ၏ထိုးရများကိုသင်တို့သည်အသုံးလိုချောင်းကိုကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဘသည်တည်တော်မူ၏ဖျားခင်၏နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားတော်ကိုရှေးဥစွာရှာက
ဘာစားရမလဲဆိုတော့ရှာတယ်တဲ့ဘာစားရမလဲဆိုတော့ရှာတယ်တဲ့ဒါပေမဲ့မင်းတို့ရောငါအဲ့ဒါတွေမရှာစေချင်ဘူးတဲ့ဘာလို့ရှာမလဲဆိုဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာပါကျမတို့ရောလောကသားတွေနဲ့မခြားမနာတခါလေးဖြစ်နေတတ်တယ်ကျမတို့ကတော့လောကသားဖြစ်နေလို့အဲ့ဒါကိုရှာတာမဟုတ်ဘူးဒါပေမဲ့ဖခင်နိုင်ငံတော်ရဲ့ညံ့ရမအောင်မသိလို့အဲ့ဒါကိုရှာတာတခါလေးကျဖခင်က
ji ya bo la sha de chain ni shi de da me phaya khan pyo de me prathama u song sha de ya a ra de nga ma sha si chin a ra de ya min sait bwa me kaisa mho nga that pi lo pe me ya a ra de ya pyo aw that pi lo pe me ya da me kaung ji mingla so phaya pe me ya then sha ya ma ma ho then a lo ko phaya saka na thong mho then a lo ko phaya myet na o sha bo phaya thakin ne a nee song ma ni bo Hello, my dear. Do I mean so? Then, boy, that a young guy, that a damn pshito. Look at that, yeah, young guy, yeah. Choose a be my sa guy, yeah. Choose a be my willie that he wear guy, yeah. Paya, tomorrow, hello, bumzane, shaolan, zizi, ramho, paya, tadami. Amen, amen. Tomorrow, ga paya, zga na town bido. Paya, go sha puya ma. Choose a be sha ma, paya. Amen. Tomorrow, struggle, lo bido. ဆန်ရတဲ့ဘုရားဖျားတော်စီခြင်းလားမဟုတ်ဟုတ်ပါတယ်ကျမတို့ဘာပဲလုပ်လို့အကောင်းဆုံးလုပ်ရမယ်ဘာပဲလုပ်လို့ကြိုးစားမယ်ဒါခရစ်ယာန်ရဲ့ work ကြောင့်ဘုရားသခင်ကြိုးစားပြီးရှာမယ်အဲ့ဘုရားသခင်ကတစုံတစ်ခုရဖို့ကြိုးစားပြီးရှာနေတဲ့အသက်တာအနေပြီးတော့သူ့ကိုကြိုးစားပြီးရှာတဲ့အသက်တာဖြစ်စေခြင်းနဲ့အဲ့တော့အူးသည်ပူဇော်တယ်ဆိုတာကဘုရားကိုရှာမယ်လို့သင်ဆုံးဖြတ်တာဖြစ်တယ်ဘုရားသခင်ကိုတော့ကိုကျွန်တော်တို့မှရှာခြင်းနဲ့ဘုရားသခင်သင်ရှာမယ်ဆိုရင်ဘုရားကနောက်မှထိုးအရာများသင်ပေးလိမ့်မယ်သင်လိုတဲ့ဉာဏ်ပညာသင်လိုတဲ့
jaya sah sah ten we cuy biru teru atuh deh tempe teru jaya all me luar pabi itu sih nebo apa fiat nebo tuazi mana dah pi ma. Yoda lobe, tu lobe tu mian matu mianah dayar. Hore tu lobe tu mian matu akangzong lobe. Tapi tu yang kami luar ngau macam blue lobe, mula soyang down dabi. Tuhan yang ada itu dami mahu bu. Payah kan kangji beri itu dari matu tuayar. Payah mianah dah si, tu bahati ti akong tobuar, tu bah lobe lobe tobuar kangji pide. Hallelujah, bahlo le tu payah usyare lupi nello. Amin. Payah kan cuma tuazi jenah itu dah. Di mata, cak, tungsi tu tungsi tung itu dah pide. Loka daria, ada itu soye miru syar. Tapi minu ngah ram syar saja. Minu syar mah ngah opir. Piah uten syar eka piah lu ada kaunji pe me, lu ada minyak dah pe me, lu ada nyampe nyampe me, lu ada aku yang ini dekari pun pe me, bete cene pe me. Tu mian malu nai nari ten tu luelai me. Cuma biaya de COVID 19 mah, lu re mian doka yau de. Tapi ten doka mian yau. Piah gan ten gu kaunji pe lai me. Piah gan ngah kah kere kala mah beli ten cuy mui lai me. Then payah or share a soy and bot. Payah or mashab in it. Payah or pit habi ma. Tomorrow, a fisherman soy you know. Ericala ma to kaya labe. A good loga ya popo kaka la la. Tomorrow coronavirus the alem you query led way. A cool and not tatam you know is rima tap your trivia meet it. Ah, mabina im dura mimulania. Tamari kalama badurega meta yenai lame. Loga you to cool on pure ledo I know ma. Betul dia mata yang lain, payah usaha dia luar mata yang lain, payah usaha. Nama tu yang ni apa biro payah beli ni. Amin. Tengok cuma ada dah payah ni beri ni pun ada ada dah pi desu. Payah kan tengok berdoa macam, payah kan tengok ni orang kongsi beli ni, tu lembja beli ni, tu tengok, tu tengok
Uza pedalo, tuale tengo, uza pilim. Ame Jamari tatai, Jamari a chama, a chainio. Padra Jamaru atomias, a miazon bule. Payao share a yapi a chain, a thumb buba. Mena molen linjama, payago in shava. A payao share, lupure come, blue shamble, no go better patching apian. Go gwejin apian. Paya the king go, paya the king, Jamari a chain. Uza pigeon apian, Jamaro a sashaun gin apian, a sashaun is a valley, Piat king with Jamaro Uza pira. Hurry, Jamaro a sajida, bo, dame, a sao jida, corum yamoto bujide. Corone pobiro nikachene. Sari ne Jamaro zadi, a genie kama, Jamaro paya a thousand shillings on majana. Jamari a low de dema, Jamaro ayuni side nereka, paya with Jamaro ayum sido. Her Piat can goro, geno shiare, Uza pire. Amen. Hallelujah. That's how Jamaya Tadama, Madam Molin and Jama Payao in Songsha. Janet Aumia Muri, Janet Luri, Amuro Longani, Sharata, Tia Hojago in Sharata. Jamaru Tia Hosia Pedro, Tia Hojale, Jamaru Pian, and Tia Hojadi Sharata, a young Uzon Jama Shara, Payam Yana Pied. Pia the King, Jama Chede, Jambure, Donejama Nika Chene, Jambure, Payao Shareka, Jene Yari Alma Duadu. နေရာတကြဖြစ်လာတယ်အာမင်တတိယအနေနဲ့ဖျောက်နော်ဥစားပေးတယ်အူဒီပူဇော်ရေဆိုတာဘာပြင်ဆင်ရမလဲကျမတို့ရဲ့ဥစားပေးမှုပြင်ဆင်ရမှာဖျားသခင်ကျမတို့ဥစားပေးရမှာဥစားပေးတယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရှေ့ကနေသွားခိုင်းတာရှေ့ကနေလမ်းပြခိုင်းတာရှေ့ကနေဥဆောင်ခိုင်းတာဥစားပေးတယ်ဆိုတာရှေ့မှာနေရာပေးတာဥမာဆိုပါဆိုသင်ကားတစ်စီးစီးရဲ့ ဥစားပေးတာအကောင်းဆုံးဝင်ပေးတာဖခင်ကျမတို့ဥဆောင်ခြင်းတယ်ဒီ2022မှာဖခင်ရဲ့ဥဆောင်မှုနဲ့ကျမတို့သွားရမှာဖခင်ရဲ့ဥဆောင်မှုနဲ့သွားတဲ့သူတွေကခက်ခဲရကာလမှာပင်လေအောင်မြင်လိမ့်မယ်ဒါပေမဲ့ဖခင်ရဲ့ဥဆောင်မှုနဲ့မသွားဘဲနဲ့ကိုညံကိုအမိပြုတ်ပြီးသွားရင်တော့ဆုံးရှုံးလိမ့်မယ်အဲ့တော့နှုတ်ကပတ်တော်ကပြောတယ်စာလံတရား 第二个，那个不着个，今嘛如果拦不下去呢？第二个不着个，等我拦不下去，阿妹，过拦我呗过，没下呢。皮亚也那个不着个，你拦呢？今嘛如果抓不严着路嘞，等米打住嘞嘛，皮亚也那个不着乌桑嘛是，等龙安呢嘛，皮亚也那个不着乌桑嘛是，等帮等色色爷嘞嘛，皮亚也那个不着乌桑嘛是，我说不读呢帮呀么嘞？哎，帮呢读呢背过多呀么嘞？那个不着等我拦不下背吧是，阿妹。 တခါလေးမှာကျမတို့ကနှုတ်ကပတ်တော်ဦးစားပေးဦးစားပေးပြီးတော့နှုတ်ကပတ်တော်ကလမ်းပြပေးတဲ့နေရာမှာရှိရမယ့်စာလူတွေကိုကျမတို့ကဦးစားပေးတယ်လူတွေဘာကြိုက်မလဲလူတွေဘာလိုချင်လဲလူတွေကျွန်တော်ကိုဘာဖြစ်စေချင်လဲသူများဖြစ်စေချင်တဲ့အတိုင်းပဲဘုရားအသက်ရှင်ဖို့ရန်အတွက်စဉ်းစားတယ်အဲ့ဖခင်ရဲ့နှုတ်ကပတ်တော်ကတဲ့ကိုလမ်းပြပေးပါစေဖခင်ရဲ့အလိုတော်ကတဲ့ကိုလမ်းပြပေးပါစေ ဟုတ်တယ်တခါဒီမှာတင်းကိုလူအချို့ရဲ့တောင်းဆိုမှုတွေရှိရတယ်ဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုဦးစားပေးပါအာမင်ချိုးလူတွေကလည်းကိုဖြစ်ချင်တာတွေဦးစားပေးတယ်ငါဘာဖြစ်ချင်လဲကျွန်တော်ဘာဖြစ်ချင်တာကျွန်မပြောတယ်တင်ဘာဖြစ်ချင်လဲဆိုတာတဲ့ဖခင်ကတော့တင်နားထောင်ဖို့ပိုရေးကြီးတယ်တင်ဘာဖြစ်ချင်လဲဆိုတာတဲ့ဖခင်ကဘာဖြစ်ချင်လဲဘာဖြစ်စေချင်လဲဆိုတာကျွန်မတို့မေးရမယ
Akelo jemaru mabeh deh buso. Dini mah pilihan lebi ro. Nampak ya bu yang dua lure. Pilih pilih sih mah neng cah bu yang dua lure. Mesti umah pilih kima jemaru jemaru ayam pilih ke bi bi pilih. Ada umah mesti ulah jemaru pilih ya. Jemaru malu deh yar kute malu kai mah. Pilih sih mah mah pilihan biro. Jemaru neng cah bu lure. Kuro jemaru jemaru neng cah le. Kuro sih mah mah buem mare. Jemaru yang lama sebab. Kuro pichina uza bela. Jemaru pichina rigo ku uza bini lala. Guru pichin aw, jono cuma uzah pichin. Cua, ngapia jamu tercium, ku kalah mah. Oh online ni lom, pawai ni ada le, yang tetang tetap sih dabe. Eh, tim pichin a. Eh, piak yang tengo, jomji duje, mitahzu ke itu, mitahaya poise pichin a. Ame, cua luri piak jamu dekah pada de. Eh, de eh de we, piak jamu ni mati a eh de we, mitahzu mahau. Mitazu pih pawai ni semua, eh ni ama, eh tu pumya bahmasu, atu tu kau insan mih pawai na, eh ama mitazu. Ngapsi cina, ro pihajang lu kapat ada, eh de, lu raya ada yang kau usai.
ကျမတို့အရင်တော့ဆိုရင်เนาะလူချင်းပါဝင်လို့ရတဲ့အချိန်တော့ဆိုရင်ကျမတို့အသင်းတော်တွေပဲဖြစ်ဖြစ်เนาะဒီမလေးရှားမှာရှယ်နိုင်ငံခြားသားအသင်းတော်တွေပဲဖြစ်ဖြစ်အသင်းတော်တွေမှာလူတက်ကြိုးဆိုတဲ့နေရာရှိတယ်။အဲ့ဒီနေရာကိုတော့လက်ဆောင်ကောင်းကောင်းနေရတယ်เนาะကျမတို့ဒါ English Church တွေမှာဆိုရင်ဘယ်လောက်ထိအောင်ပေးလဲဆိုလို့ရှင် Outhope တွေ Angie တွေဟာ Macquet တွေဟာ Special လက်ဆောင်နေရအကယ်လို့အသင်ကဧည့်သည်အဖြစ်ပဲနေမယ်ဆိုတော့လူတိုင်းအသင် VIP လို့ပဲအပတ်စဉ်ကြိုးဆိုကြလိမ့်မယ်ပစ္စည်းတွေပေးကြလိမ့်မယ်ဒါပေမဲ့အဲ့ဒါသင်ဖြစ်ခြင်းနဲ့ဘောဘုရားခင်သင်ကိုဖြစ်စေခြင်းနဲ့ဘောမဟုတ်ဘုရားခင်သင်ကိုအိမ်တော်မှာစိုက်ပျိုးတဲ့သူဖြစ်စေခြင်းနဲ့စိုက်ပျိုးတယ်ဆိုတာဗါလေအမြင့်ချမယ်အမြင့်ဆိုတာချပြီးလမ်းလျှောက်လို့မရတော့ငါဟိုဘက်ဘုရားကျောင်းသွားလိုက်အောင်မယ်ဒီဘက်ဘုရားကျောင်းသွားလိုက်အောင်မယ်အဲ့လိုမျိုးသွားလို့မရတော့ဟုတ်တယ်လေ့လာလို့ရတယ်သင်ယူလို့ရတယ်ဒါပေမဲ့သင်မိသားစုကဘာလုပ်လဲအကျိုးရမိသားစုခုထိမရှိသေးဘူးโอเคဘုရားရဲ့အလိုတော်နဲ့ကျမတို့သွားဖို့လို့သင်ယူလို့ရတယ်ဒါပေမဲ့မိသားစုဖြစ်တဲ့နေရာသင်ကိုယ်တိုင်ဒါဟာဖခင်ငါကိုထားတဲ့နေရာဒါဟာဖခင်ငါကိုပို့ဆောင်တဲ့နေရာသင်ဝန်ခံပြီးပါဝင်ဖို့လို့ရတယ်အဲ့နေရာမှာဖခင်ရဲ့ယူပါယုံအဲ့ဒီ local အဲ့ဒီနေရာနဲ့ပတ်သက်ပြီးဖခင်အမှုပြုခြင်းနဲ့ယူပါယုံနေနိုင်ငံတကာနဲ့ပတ်သက်တဲ့ယူပါယုံဖြစ်မယ် local ယူပါယုံဖြစ်ရင်ဖြစ်မယ်အဲ့ဒီနေရာမှာပူးပေါင်းပြီးတော့ဆောင်ရွက်ဖို့ရန်အတွက်လို့ရတယ်အာငါ့ရဲ့အလိုတော်ကတော့ဘုရားကျောင်းဆောင်ငါသွားပြီးတော့ငါ့ကိုခွန်အားပေးကြပါငါ့ကိုတိုက်တွန်းကြပါငါ့ကိုဆုတောင်းပေးကြပါဒါသင်ရဲ့အလိုတော်ဒါပေမဲ့ဘုရားရဲ့အလိုတော်ကသင်ကိုယ်တိုင်ပြန်ပြီးလူမျိုးတကာကိုဧဝံဂေလိဟောဖို့ရန်အတွက်အလိုတော်ရှိတာအာမင်အဲကျွန်မတို့ကကိုယ့်ရဲ့အလိုတော်နဲ့သွားမှလားဘုရားကိုဦးစားပေးမှလားကျွန်မဘဝရဲ့ဦးစားပေးရဘာလို့လဲသင်ဘဝရဲ့ဦးစားပေးရဘာလဲကိုယ်ဖြစ်ချင်တာတွေလားဒါမို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ရဲ့အလိုတော်တွေလားအမေကျွာယေရှုကိုတော့ကျွန်တော်စကားပြောပါကိုတော့အလိုတော်သိချင်တယ်ဒါပေမဲ့ယေရှုက तू ကနှုတ်ကပတ်တော်ဖြစ်တယ်ယေရှုကနှုတ်ကပတ်တော်အဲ့တော့ကျမတို့ကဒီနှုတ်ကပတ်တော်ကိုကြတော့မသိဘဲနဲ့နှုတ်ကပတ်တော်ကိုမဖက်ဖဲနဲ့ဘလို့ဖခင်ရဲ့အလိုတော်သိနိုင်ပါလေဖခင်ရဲ့အလိုတော်လေးကိုကျမတို့လာဖို့လိုတယ်အာမင်ပြောပါဦးယေရှုကလူတွေအားလုံးထက်အရေးကြီးရယ်ငါထက်လည်းအရေးကြီးရယ်ငါရဲ့ခံစားချက်တွေထက်အရေးကြီးရယ်ငါရဲ့ဖြစ်ချင်တာတွေငါရဲ့ယူပါယုံတွေငါရဲ့စိတ်ကူးတွေအားလုံးထက်လည်းအရေးကြီးရယ်အာမင်တပည့်ရခင်ဦးစားပေးတယ်ဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်တွေဦးစားပေးလိမ့်မယ်။ဟာလေလုယာ။ကျမဘာကြောင့်မလို့ဒါကိုပြောနေရတာလဲ။အဦးသည်ဟာယေကြည်ပါတယ်။ဖခင်ရဲ့သင်ဟာဦးစားပေးနေရမှာထားခြင်း။ဖခင်ဟာသင်ရဲ့ foundation လို့သင်ပြောနေခြင်းဖြစ်တယ်။ပြောပါအောင် God is my foundation. God is my foundation. Foundation ဆိုတော့အိမ်တအိမ်မှာဆိုအုံမြက်။ဖခင်သင်ရဲ့အုံမြက်ဖြစ်တယ်လား။ဒါမို့သင်အလိုဆန္ဒတွေကောင်းကြီးတွေမိသားစုတွေကိုယ့်ရဲ့ဂုဏ်တွေတိတ်ခါတွေပိုင်ဆိုင်မှုတွေသင်ဦးစားပေးဖြစ်နေလား God should be your foundation ဘုရားကသင် foundation ဖြစ်ရမယ်ဘာလို့ကျွန်မပြောရလဲဆိုတော့ကျွန်မတို့ဘုရားသခင်ရေရှည်ကောင်းကြီးပေးခြင်းနဲ့ဘုရားဖြစ်တယ်ရေရှည်အောင်မြင်စေခြင်းနဲ့ဘုရားသင်မိသားစုရေရှည်ကောင်းကြီးပေးခြင်းလားပြောပါဦးရေရှည်သင်အမှုတော်လုပ်ငန်းကိုရေရှည်ကောင်းကြီးပေးခြင်းလားအမှုတော်လုပ်ငန်းတစ်ခုအောင်မြင်ဖို့ဆိုတာ9နှစ်10နှစ်ကြည့်လို့မရအမှုတော်လုပ်ငန်းတစ်ခုအောင်မြင်လားဆိုတော့9နှစ်10နှစ်ကြည့်ဟာ10နှစ်တုန်းကတို့အရင်အောင်မြင်နေတယ်တို့တကယ်အောင်မြင်တာပြောလို့မရဆက်ကြည့်ပါနောက်နှစ်90အထိအောင်မြင်သေးလားလူရဲ့ကြိုးစားမှုအားဖြင့်ဆိုတော့9နှစ်10နှစ်အောင်မြောင်လုံးလို့ရတယ်။ဒါပေမဲ့ဖျားမပါဘူးဆိုရင်နောက်နှစ်90အထိတော့သူတို့မသွားနိုင်ဘူး။ဖျားတခင်ပေးခြင်းနဲ့ကောင်းခြင်းက9နှစ်တာ10နှစ်တာမဟုတ်။အချို့လူတွေဟာဝုန်းငနေဖျားတခင်ကောင်းကြီးပေးတာလို့ခြင်းနဲ့ကောင်းပါတယ်။ဒါပေမဲ့နောက်9နှစ်လဲနေရောပတ်စံတွေအလုံးပြန်ကုန်သွားတယ်။ပတ်စံတင့်လက်ထဲမှာ3နှစ်လောက်ရှိတာတော့ဖြစ်နိုင်တယ်။စင်းနေလောက်ရှိတာလေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့နောက်နှစ်90အထိတင်လက်ထဲမှာပတ်စံရှိဖို့ကြတော့ foundation အရေးကြီးသွားပြီတင်သက်80ရောက်တဲ့အခါမှာမွဲတဲ့လူဖြစ်မလားအဲ့ဒီချိန်ထိတင်ဟာကြွေဝပင်းကြွေဝကောင်းကြီးရပင်းရဖျားနဲ့သွားပင်းသွားဖျားခင်တင်မိသားစုကောင်းကြီးပေးတင်သားသမီးကိုကောင်းကြီးပေးတင်မြေးမြစ်တွေကောင်းကြီးပေးတီတွတ်တွေအထိကောင်းကြီးပေးမိသားစုထဲမှာလည်းဝမ်းမြောက်ခြင်းရှိကြွေဝခြင်းလည်းရှိဖျားသခင်လည်းရှိတဲ့အသက်တာဖြစ်ခြင်းလားဒီနေ့ပြောနေတဲ့ရာတင်တစ်နှစ်နှစ်နှစ်သုံးနှစ်ကောင်းကြီးခံစားပြောမှာမဟုတ်တင်ဘဝတစ်ခုလုံးဘဝတစ်ခုလုံးတင်ကောင်းကြီးခံစားခြင်းနဲ့ဆိုရ
they ain't now yet simply boo. Man is any girl or honeymoon stable, not a mature on my only man is any little sweet one, Villa. Ha, young girl. Have they ain't now nitonze, ningaze, timebo. Pia uzama bibene, a chick over uza pide. The sun over uza pide, tada me over uza pide, lonely. Ningaze lop your water in on pillar, mamma ho. Jamian boo. Ha, your job, Mima, with Uzabi, Pamas, Mima Jack, Piazan, I know, Mima, my young Jidu, Piazan, let me out, Mima Jack, Mima Jack, low be low in it. Man is any long need a dear me and a dear Gilo Miaro, you know, a yanchet, Mima, a couple of mamma chin, I know. Pilla, Babylon, Payamashido, ain't on Emma. Payashida, ain't on a quilluchin, a piwade, Nita, a tete pampia, when you know, I'm weep happy day. Nitim Yazwa. ဒီလိုပဲအသင်းတော်လဲဒီတိုင်းပဲအသင်းမိသားစုလဲဒီတိုင်းကျမတို့ဘဝရဲ့ရှူထောင်အားလုံးကျမတို့ဘဝရဲ့ခန္ဓာအားလုံးအားလုံးမှာယေရှုကောင်းကြီးခံစားခြင်းနဲ့ဆိုရယ်နနစ်တာကောင်းကြီးကိုပြောတာမဟုတ်စေနစ်တာကိုပြောတာမဟုတ်တဘဝလုံးကောင်းကြီးခံစားခြင်းနဲ့ဆိုရယ်အခြေကအုံမြက်ကဖျားသခင်ဖျားမှာအာမင်အုံမြက်ကိုလိုချင်တဲ့ဆန္ဒရှိပါ အဲ့တော့အဆောက်အုံတစ်ခုတောက်တဲ့အခါမှာကျမတို့အိမ်ကိုတခါတည်းအုတ်တွေတန်းတက်လို့မရအခုကျမတို့ကဘာလုပ်ချင်အုတ်တွေတခါတည်းတန်းတက်ချင်တာကျမတို့ဖြစ်ချင်တာတွေအားလုံးပဲတခါတည်းစီပလိုက်ချင်တာကျမတို့ဖြစ်ချင်တာအားလုံးဝုန်းနဲ့ဖြစ်ချင်တာအားလုံးအဲ့လိုလုပ်လို့မရအရင်ဆုံးဘာလုပ်ရလဲအင်ဂျင်နီယာနေပြီးတော့ဘလူးပရင့်ဆွဲပေးရတယ်ဟုတ်လားဘာလို့ပုံမျိုးเนาะအင်ရှင်လိုချင်တဲ့ပုံစံသူဒ
ောင်းနေတာဖြစ်တယ်။သင်ဘဝအယုတ်တစ်ခုမဟုတ်အိမ်တစ်လုံးပဲ။အာမင်။သင်ဘဝကဆောက်တိဆောက်ခြင်းခံရတဲ့အရာတစ်ခုဖြစ်တယ်။ဒါမို့သင်တဖြည်းဖြည်းနဲ့ပို့ပြီးလှပလာတယ်ပို့ပြီးတော့ပုံပေါ်လာတယ်ဟာလေလုယာ။အာမင်။အဲ့တော့ပြည်သူကပညာရှင်နော်အာခီတက်ကမလုပ်ပေးလဲဆိုပုံဆွဲပေး။အဲ့တော့ကျမတို့လည်းဖရားခင်သူ့ရဲ့ရည်ရွယ်ချက်ပုံဆွဲပေးခြင်းနဲ့ဒါမဲ့ကျမတို့ကသူ့ရဲ့ပုံကိုလားမကြည့်ကိုဖြစ်ချင်တာပဲပြောနေဟာငါပြတာဖြစ်ချင်တာဖရားသခင်ရဲ့အကျင့်စီတော့ဖရားသခင်ရဲ့အလိုတော့နှုတ်ကပတ်တော်ထဲမှာရှိတယ်တောင်းတင်းဆက်ဆံရေးမိသားစုပုံဖော်ဖို့ကိုယ့်ရဲ့ဝိညာဉ်ရေးအသက်တာဘလို့ဦးစားပေးရမလဲဖရားနဲ့ဘလို့တွားမလဲငွေကြေးအသက်တာအားလုံးဖရားသခင်ပုံဖော်ပေးထားတဲ့အရာရှိတယ်ဟာလေလုယာဘုရားသခင်စီမှာလာကြည့်ရမယ်ဒီဒီအရာအတိုင်းကျမတို့ဘဝကိုတည်ဆောက်ရမယ်ပြောပါအောင်နှုတ်ကပတ်တော်တိုင်းငါဘဝကိုတည်ဆောက်ရမယ်နှုတ်ကပတ်တော်ငါ့ဦးစားပေးဖြစ်တယ်ဒီအတိုင်းမင်းငါတည်ဆောက်မှာလူတွေဘယ်လိုဖြစ်စေခြင်းလဲတော့ငါမသိဘူးဘုရားသခင်ပြောတဲ့အရာတိုင်းငါတည်ဆောက်မှာသူတို့ပြောတဲ့အရာအားလုံးကသဘောတူတယ်ဒါပေမဲ့နှုတ်ကပတ်တော်အဲ့တော့ no လို့ပြောတယ်ဆိုရင်လူအားလုံးနဲ့ငါဆန့်ကျင်မယ်အာမင်ဒါပေမဲ့သူတို့အားလုံးကဆန့်ကျင်တယ်ဒါအောင်မလုပ်ချင်ဘူးဒါပေမဲ့နှုတ်ကပတ်တော် yes လို့ပြောတယ်ဆိုရင်ငါနှုတ်ကပတ်တော်နဲ့ပဲသဘောတူမယ်အာမင်ဟာလေလုယာနှုတ်ကပတ်တော်ကကျမတို့ဘဝရဲ့ဦးစားပေးဖြစ်ရမယ်ပြီးရင်မလိုရလဲနှုတ်ကပတ်တော်တော့ကျမတို့ဒီအိမ်တလုံးစောက်တယ်ဆိုလို့ရှင်ဒီအာခီတက်စီကနေပုံဆွဲရမယ်ပုံကြမ်းနော်တည်ဆောက်ရမယ်ပုံကြမ်းရလာပြီဆိုဘာလို့ရလဲအင်ဂျင်နီယာစရပြီးတော့အဲ့ဒီနေရာမှာဖောင်ဒေးရှင်းတွေတည်ရတယ်ဖောင်ဒေးရှင်းဆိုပါလေကျမတို့ဘဝရဲ့အုံမြစ်ဖြစ်တယ်ကျမတို့ခိုင်ခန့်တဲ့အုံမြစ်ကိုတည်ရတယ်။နှုတ်ကပတ်တော်ထဲမှာအချိန်ယူခြင်းတွေ၊ဆူတောင်းခြင်းတွေ၊ဖျားနဲ့တွာလာခြင်းအုံမြစ်တွေကျွန်တော်တို့သေချာခိုင်ခန့်မှုလို့ရတယ်။သင်သုံးနှစ်တည်းနဲ့တည့်ရအောင်မြင်မှုမရက်ချင်ဘူးဆိုရင်၁၀နှစ်ကြာတော့သင်အောင်မြင်မှုမရက်ချင်ဘူးဆိုရင်နှုတ်ကပတ်တော်နဲ့ခိုင်ခန့်အောင်တွာပါ။ဖြက်လန်းနည်းမလို့ခြင်းနဲ့ဖြက်လန်းနည်းကောင်းကြီးမင်္ဂလာကိုမလို့ခြင်းနဲ့အုံမြစ်မရှိဘဲအမြင့်တက်ရင်ပျို့ကြလိမ့်မယ်။ပျို့ကြရင်သင်လဲနာမယ်။သင်နဲ့အတူတူပါတဲ့လူတွေလည်းနာလိမ့်မယ်။ဘယ်သူမှမတိခိုက်စေချင်ဘူး။အာမင်။သင်လည်းမတိခိုက်စေချင်ဘူး။သင်အနာလူတွေ၊သင်မိသားစုတွေ၊သင်တငယ်ချင်းတွေ၊သင်နဲ့အတူလိုက်တဲ့သင်အသင်းသားတွေဘယ်သူမှမတိခိုက်စေချင်ဘူး။မြင့်တက်ချင်တယ်ဆိုရင်အုံမြခိုင်မို့လို့ရတယ်။နှုတ်ကပတ်တော်ထဲမှာတကယ်သွားနေတဲ့သူဖြစ်ဖို့လို့ရတယ်။နှုတ်ကပတ်တော် yes လုပ်နေတဲ့သူဖြစ်ဖို့လို့ရတယ်။အပြစ်ကို no လို့ပြောနေတဲ့သူဖြစ်ဖို့လို့ရတယ်။ကိုယ့်ကိုယ်စစ်ပါ။အဲ့တော့အဆောက်အအုံကစစ်ဆေးရေးအမြဲတမ်းဝင်တယ်။စစ်စစ်ရတယ်။ဟာလာခိုင်မီလား။အုံမြကခိုင်မီလား။အင်ဂျင်နီယာတွေကအခါတရာလောက်လာစစ်ရတယ်။ဒီအဆောက်အုံကတကယ်ပဲလူတွေဝင်လာလို့ရှိရင်ပြိုကျရင်အကုန်သိမှာလေအဲ့တော့အဲ့လိုမျိုးဖြစ်ခံလို့မရအောင်အားလုံးနာမည်ပြက်မှာအဲ့တော့ဘာလို့ရလဲ inspection ဆို inspector ဝင်ရတယ်လာပြီးတော့စစ်ဆေးရတယ်ဒီတင်းဘောကိုစစ်ဆေးတဲ့သူတွေရှိပါစေဝမ်းနေစရာလူတွေကသူတို့ဘောကိုစစ်ဆေးတာမလို့ချင်
When you gong songs were through down people were called her, through boxes, every boom hole. Near nine chins up, Palalo, Miram Jai. Near Piajama Yara Jabby, no loop, you and sick out. Lolo jam. Sit below me out. Do what kind of mamma D. When you pack and when you make yellow, pure and looted on my throw boy, kind come home, Matina, and Piene. Hey. Then kind can is ra. Say with mamma, Dima, war. A piatka, the jumble tomorrow, some zane yare, Sisay yare, Puama Jon Kine, and I got Jon Kine, I'm up with him about kindness or digital. I mean, to the Nanele Jonah, pay out some jetwabila. Person in a yarane, pay out some jetwabila. Gongjin in a yarane, well, piatka and Muro, Yimichiro, Pietwabila. Pay out the king at Yee Gee, Piam. Pay out God first bay. Below me with Jonah, pay out can join Uzabi Piam. Amen. Hallelujah. Then we'll see it to the Shibazi. When you're parking, when you're making, dungeon, or when you're no Piakin, a chin in the object, then we'll pay again, Sissy, my pet. Then Sissy McCann was there, they and him yard at our own pet. Then boa and him yard. Canaro can come me. The better, hala. Oh, tomorrow, Malaysia must be container in a south, a little road, the camp, the cuckoo load day, baby, refugee camp, load up, baby, not the road, the exporty load up, baby, baby, palo is a hog and jiju, the container in a south light. Canave can, and I am Mundine lame, a cacela, is already along pure water. Pia, tomorrow, alum, a pissage. Piagan, tomorrow, kind canny, that up his agent. Bebonga, Ningazeti, Almiome. Now knit the yarding Almiome. Hallelujah. Then meet those one knit the yarty county canzame. Now lame, crypto, pianjola, and near the damn thing at the noa di damme. Lurimias or county yard at that up your lame. Amen. Hallelujah. Tima suit down a suit down jet up here, Piagan. The me canada canny at the damn pitcher. The me at the da. Ye she cane to pitchin' it. Ye she gongji yare to pitchin' it. Ye she payabon tin share to pitchin' it. That's him look guru at me uzabi me. Guru at the me uzabi to pime. Guru at the me foundation pime. Guru ma babe the me bamam lo. Guru no go bed on it the woman to bend it the me below. Jama pia came pure. Now so only Jama di Jansa leo pure pure, some touchin' it. A udi puzore a kama. A ye jire principally. Nia mali the kushi bar. Eragaro. Tamiya can you send it again? Nasaku don't see much more to ya. A udi, a ummedo a tea, a unyeto a yego, matame a wape, sakayami. A upado tayo jagule, na a sakayami. Don't need to, to noa rugu, puyami. Conaya balon, to noa tangego. A minute a two nese ye, atamani yama, na a sakayami. A dima bamia resolution. Piaga two, suck up for you and drat, though noire, no piake out ta uri, pia down a kama, papiolesway. Chetchen do be amid. Matame ma wapene be ame. Biro chetchen be ame. Your chetchen. At a money, conea balloon, though no, the two people no apipe. Do you make any kaima? Tame shame yaw done it. No guabis run it, chechen, now be yame. Tomorrow, Udi, chechen bela, Tamu tomorrow, sway it hala. We jiri, go to now lama, now lama. Go to now nima, chain is wainilla. Payao uza babo to a chain is wainilla. Go to dinner or grow uzama bina in the mitazo uza bela over. Hey, any yarn or? Piatki, now ma, suraga, tea. Oh, now look him, Bian. Then below pay out you delays or Bian. Then Piatka now can't like see him Lola. Piatian, she's Oma Uzabe Mala. That would now my corrigeno long nanny a ye genie, Coronel Malona, Coronel Malano. General Sabo Matana and the Coronel Mano. General Piatta Matana and the Coronel Mano. Coronel Amuramasana and they now mano. Corohuajan Omlona and they now mano. Piatkin then second piany rather. They go any yard and you go, Mamma, Piatka. A woody, no ma puzzle, I'm lojum, a chain of Piatka. A woody puzzle, a kama, a chain alley, a yeji at him about. Your time will speak. Then a chain as the gapure. Then a chain ma hold a chain, my labido payao, ma puzzle on it. Ame? A chain ma hold a chain, my labi payao, ma puzzle on it. Yara ne chechen puzzle ame. Piatka chechen. Gangji be yame. Chechen gombu yame. Then bawa wa chechen gombu yame. Bene male. Bene ya chechen le.
အခုမလေးရှားနိုင်12နိုင်နဲ့9မိနစ်ချက်ချင်းဂုဏ်ပြုပါမယ် honor him ဂုဏ်ပြုပါသူ့ကိုသင်ဘဝရဲ့အဦးဆုံးအရာတွေအားလုံးအဦးဆုံးအချိန်အဦးဆုံးအပတ်အဦးဆုံးနေ့ရက်အဦးဆုံးလအဦးဆုံးငွေကြေးအဦးဆုံးသားသမီးအဦးဆုံးလုပ်ငန်းအရာအားလုံးမှာ God first ဖြစ်ပါစေအားလုံးတို့ကစက္ကရအောင်ဖခင်တခင်ကျမတို့ရဲ့အသက်တာပူဇော်ရအောင်ကျမတို့ရဲ့အသက်ရှင်ခြင်းဟာကိုယ့်အတွက်မဟုတ်ပါဘူးဖခင်တခင်အတွက်ဖြစ်တယ်အားလုံးဖခင်ကိုကျမတို့အရင်ဆုံးကျမတင့်နှလုံးသားစစ်ဆေးစေခြင်းနဲ့စစ်ဆေးပြီးတော့ဖခင်နဲ့မမှန်တဲ့အရာတွေရှိနေခဲ့ရဆိုရင်ဖခင်ခင်ရှိမှဝင်ချတောင်းပန်ရအောင်ကိုရောကိုရောကိုကျွန်တော်ကျမပြန်လဲပြီးတော့ဦးစားပေးတဲ့နေရာမှာထားခြင်းနဲ့ကျွန်တော်ကဘလို့ပဲခံစားနေရပါစီကျွန်တော်ကျမဘာတွေပဲကြုံနေရပါစီကိုရောဟာနံပါတ်1နေရာမှာနေသင့်ပါတယ်ကိုရောဟာအမြင့်ဆုံးသောဖခင်ဖြစ်တယ်ဟာလေလုယာ